lame sete ma la ma so yin khun la tamaka ye 86 jin myaw thwe thwe ni la gan go chin par daw ma phit par de a thwe thwe ni la gan ma so yin le di credential committee lo kho de a phwe win ko nai gan pa win ne ko sele si se ye committee ka ni pi daw a chan pyu jet de pe daw ma phit par de a di a chan pyu jet de paw ma a che khan pi daw a myo da nyin nyoe ye a so ya energy to ma ho sat kaun si ba tu wo a so ya phit အသိမှပြုမလဲဆိုတာကိုဆုံးဖြတ်ကြမှာဖြစ်ပါတယ်။ဒါကြောင့်လက်ရှိအချိန်ဟာမြန်မာနိုင်ငံရေးအတွက်အတော်လေးကိုအရေးကြီးနေတဲ့ကာလလို့ပြောရမှာပါ။ဒီလိုအရေးကြီးနေတဲ့ကာလဖြစ်တဲ့အတွက်အထွေထွေညီလာခံမှာမဆုံးဖြတ်ခင်ရှောက်လန်းခဲ့တဲ့လမ်းတစ်ချောင်းဘလောက်ထိခီးပေါက်ခဲ့ပြီလဲဆိုတာနဲ့ပတ်သက်ပြီးမြန်မာຫນွေဥတော်လှန်ရေးအပေါ်အပြုသဘောနဲ့သုံးသပ်ဆွေးနွေးသွားကြမှာဖြစ်ပါတယ်။ဒီကောင်းစဉ်နဲ့ပတ်သက်ပြီးဆွေးနွေးဖို့အတွက်ကျွန်မဖိတ်ခေါ်ထားတဲ့ပုဂ္ဂိုလ်သုံးဦးရှိပါတယ်။ပထမတူကတော့ဆရာဒေါက်တာထွန်းမြင့်ဖြစ်ပါတယ်။ဆရာကတော့ Carleton College ရဲ့နိုင်ငံရေးသိပ္ပံဌာနက Associate Professor တူဖြစ်ပါတယ်။နောက်တူကတော့ဆရာဥပိုလ်လာတင်ဖြစ်ပါတယ်။ဆရာကတော့ NCGUB အစိုးရအဖွဲ့ရဲ့နိုင်ငံသားရေးဝန်ကြီးဟောင်းဖြစ်ပါတယ်။နောက်တူကတော့မြန်မာနိုင်ငံရေးသုတေသီတူဖြစ်တဲ့ဆရာဦးတင်မောင်တန်းဖြစ်ပါတယ်။ဆရာတို့အားလုံးမင်္ဂလာပါရှင်။မင်္ဂလာပါဗျာ။ဟုတ်ကဲ့ရှင်အဲ့တော့ပထမဆုံးအနေနဲ့ပေါ့ကျွန်မတို့ဆွေးနွေးမှုတွေကိုမသွားခင်ကျွန်မနည်းနည်းလေး recall လေးပြန်ခေါ်ချင်တာရှိပါတယ်ဆရာအဲ့တော့အဲ့ဒါလေးကိုပထမဆုံးပြောပါမယ်အဲ့တော့ကျွန်မတို့ဒီမှာပြန်ကြည့်မယ်ဆိုလို့ချင်းဒီ February လတရင်နေပေါ့နော်တရင်နေမှာစက်တက်ကအာနာသိမ့်လိုက်တာပေါ့နော်အဲ့တော့၄ရက်နေမှာဆိုရင်ကျွန်မတို့မန္တလေးကစပြီးတော့ထွက်ပါတယ်ရန်ကုန်မှာတော့၅ရက်နေကစထွက်တာပေါ့နော်အဲ့တော့၉ရက်နေမှာဆိုလို့ချင်းဒါနေပြီးတော့မှမြတ်သက်သက်ခိုင်ကိုစပစ်ထားတယ်ပြတ်ခတ်မှုတွေစတင်တယ်ပေါ့နော်အဲ့နောက်ပိုင်းမှာဒီ February လ22ရက်နေမှာနော်နှစ်ငါးလုံးအထိတ်အမှတ်အနေနဲ့ကျွန်မတို့ General Strike ခေါ်ခဲ့တာရှိပါတယ်အဲ့တော့လူသန်းချီပြီးတော့ဆန္ဒပြတောင်းဆိုမှုတွေလုပ်ခဲ့တယ်တခါ February လ28ရက်နေ့မှာလည်းနောက်တစ်ကြိမ် General Strike ထပ်ခေါ်တယ်အဲ့ဒါကတော့ဒီ Mathi Alliance တွေကိုတည်ပြီးတော့ခေါ်တာပေါ့နော်အဲ့နောက်ပိုင်းမှာပဲဒီဇတိုက်ဆိုသလိုပြည်ထောင်စုလွှတ်တော်ကိုစားပြု Committee CR PH ပေါ်လာတယ်တခါအမျိုးသားညီညွတ်ရေးအတိုင်းအမြံကောင်စီပေါ့နော် NUCC ဆိုတာပေါ်လာတယ်နောက် NUG ပေါ်လာတယ်ပေါ်လာပြီးတော့ဒီမေလ9ရက်နေ့မှာပြည်သူ့ကာကွယ်ရေးတပ်မတော်ကိုဖွဲ့စည်းလိုက်တဲ့အကြောင်းပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်အမျိုးသားညီညွတ်ရေးအစိုးရကကြေညာချက်အမှတ်2021ကိုထုတ်ပြန်ပြီးတော့ကြေညာခဲ့ပါတယ်အဲ့ကစပြီးနိုင်ငံရေးအချိန်ကတော်လေးမြင့်တက်လာခဲ့လို့ပြောရမှာပါအဲ့တော့ဒီကြားထဲမှာတော်တော်လေးအယုတ်ဆိုးအကြီးတန်းနဲ့ညှိနှိုင်းနှိပ်စက်မှုတွေတပ်ဖြတ်မှုတွေဖြစ်ခဲ့တာတွေရှိပါတယ်အဲ့တော့မကြာခင်မှာတော့ UN မှာအသိမှတ်ပေးကိစ္စနဲ့ပတ်သက်ပြီးတော့ဟလာဆုံးဖြတ်ကြဖို့ရှိပါတယ်အဲ့တော့ကျမတို့သွားခဲ့တဲ့လမ်းတစ်ချောင်းမှာပေါ့နော်ပြန်ကြည့်မယ်ဆိုရင်တော့တော်တော်လေးခရီးရောက်နေပြီလို့ပြောလို့ရတယ်အဲ့တော့ဒီပေါ်မှာပေါ့နော်ဆရာတို့မှလည်းချူတော်အသီးသီးကမတူညီတဲ့အမြင်လေးတွေရှိမယ်လို့ထင်ပါဒီကိစ္စနဲ့ပတ်သက်ပြီးကျမတို့ပထမဆုံးဟိုသဘောထားအမြင်လေးတွေစပြီးတော့ဆွေးနွေးမှာပါအဲ့တော့ဆရာဒေါက်တာထွန်းမြင့်ကနေစလိုက်ပါမယ်ဆရာအဲ့တော့ဆရာကဒီလူချောင်းလန်းခဲ့တဲ့တစ်ချောင်းပေါ့နော်ဆရာရဲ့အမြင်နဲ့ဆရာ38လေးအရင်ဆုံးပြောပေးပါရှင့်အဲ့တော့ချောင်းလန်းခဲ့တဲ့တစ်ချောင်းလုံးမှာခုနကပြောခဲ့တဲ့ကိစ္စတွေအပြင်မြန်မာနိုင်ငံမှာရှိတဲ့ပြည်သူလူထုနဲ့ဒီရရွာတွေမှာလုပ်ခဲ့တဲ့လုပ်ငန်းတွေလည်းပါပါတယ်။ဥပမာမုံရွာတို့ဒီစကိုင်းတိုင်းမုံရွာရဲ့ချင်းနှမြေနောက်ဘက်ကတပီးရွာတို့ဘက်ကစခဲ့တဲ့ဒီကျေးရွာဆိုင်ရာတို့မျိုးဆိုင်ရာကိုတူကိုထအုပ်ချုပ်ရေးစနစ်ကိုစတင်တည်ထောင်ခဲ့တာအဲ့ဘက်ကစခဲ့တာပါ။အဲ့တော့အဲ့ဒီအုပ်ချုပ်ရေးစနစ်တွေစတင်ပြီးတော့လုပ်ခဲ့ပြီးတော့ခုနဒီ CDM တွေဟိုအပြူထားဒီလုံသမားတွေကနေ CDM တပိတ်ဟိုဝင်လာရေးနောက်တစ်ခုကဒီတပိတ်ဆက်လက်ပြီးတော့မှောက်ထားရေးအဲ့တော့ပြောလို့ရှိရင်တော့အဲ့ဒီ CD အထက်အထက်မှာ CDM နဲ့ဒီတပိတ်တွေဆက်လက်ပြီးတော့လှုပ်ရှားမှုတွေရှိနေခြင်းဖြစ်တယ်အဲ့ဖြစ်တဲ့အတွက်ဒီအစိုးရအနေနဲ့ဘယ်လိုပြောမလဲဆက်လက်ပြီးတော့သူတို့စစ်ကောင်စီအနေနဲ့အစိုးရအဖြစ်နေတော့ကောင်သူလှုပ်ထားတဲ့သူလှုပ်ချင်တဲ့ဒီအာဏာသိမ်းမှုဆိုတော့ကောင်ပြီးသားအောင်မလုပ်နိုင်တဲ့ကိစ္စတွေလည်းရှိတယ်အဲ့တော့အဲ့ဒီဥစ္စာတွေကပြောလို့ရှိရင်တော့ပို့ပြီးတော့ရှေ့တန်းရောက်ပြီးတော့အရေးပါအရာရောက်တဲ့အခက်ခဏတာပါပါတယ်ခုန CRPH တို့ NUG တို့ formation ဖြစ်တာကသူတို့ဖောင်းဖွဲ့လာတာတွေကဒီအရာတွေဒီပေါင်းတွေဒီကျန်းတွေခင်းထားလို့သူတို့လုပ်နိုင်တဲ့ကိစ္စဖြစ်တယ်နောက်တစ်ချက်ကစစ်တပ်ကိုယ်တိုင်ကဒီသူတို့ရဲ့ဘယ်လိုပြောမလဲရက်ဆက်မှုပဲပြောပြောသူတို့ရဲ့ဒီတွက်ချက်မှုမှားတာပဲပြောပြောဒါမှမဟုတ်သူတို့ရဲ့ဘယ်လိုပြောမလဲတွေးခေါ်မှုကနေနဲ့လုပ်ပဲပြောပြောပါလေဒီလိုမျိုးလုပ်ရတဲ့အဥ္စာကိုကဘာလဲမမျှော်လင့်ခဲ့ဘူးဒီလောက်လောက်ဖြစ်မယ်ဆိုတော့ကဘာလဲမမျှော်လင့်ခဲ့ဘူးအာမြန်မာပြည်သူအထက်မှဒီသူသဖြင့်ဒီပြည်ပမြန်မာပြည်သူကတော့မမျှော်လင့်ခဲ့ဘူးသို့တော်လည်းပဲဒီတိုင်းရင်းသားတွေအနေနဲ့ကတော့ဒီကိစ္စမျိုးတွေကခံနေရတာကြားတဲ့ခါကြတော့သူတို့ကတော့ဒါတည်ပြီးသားဖြစ်တယ်အဲ့တော့အဲ့ဒါတွေလည်းပါတယ်နောက်တစ်ခုကကျွန်တော်တို့ဒီအဲဒီနိုင်ငံတကာကိုရောက်ရှိနေတဲ့မြန်မာတွေရဲ့အရှိန်ဟုန်နဲ့သူတို့တွေရဲ့ပြောမြန်မာနိုင်ငံပေါ်မှာဆက်လက်ပြီးတော့ဘယ်လိုပြောမလဲကူညီပံ့ပိုးခြင်းနဲ့ကိုယ်နိုင်ငံကိုမှရှိနေတဲ့နောက်မှကျန်ခဲ့တဲ့ကိုရဲ့မိသားစုတွေနိုင်ငံတော်ကိုလည်းထွန်းကားစေခြင်းနဲ့ဆိုတဲ့စိတ်ဓာတ်တွေရဲ့ခိုင်မာမှုကိုသူတို့နားမလည်ခဲ့ဘူးအဲ့တော့ဒါတွေရော
ကျွန်တော်တို့ခြုံပြီးကြည့်မယ်ဆိုလို့ရှိရင်အခြေအနေရပြောလို့ရှိရင်ခုနကပြောသလိုပါပဲဘယ်လိုပြောမလဲဒီအချိန်ခုန်တစ်ခုအနေနဲ့ကျွန်တော်တို့အားတစ်ခုအနေနဲ့ရောက်နေတယ်ဖြစ်နေတယ်ဆိုတာဒါမှတ်ပါတယ်ဟုတ်ကဲ့ပါဆရာကျေးဇူးတင်ပါတယ်အဲ့တော့ဒီပုံမှာဥပ္ပိုလ်ရောဘယ်လိုမြင်လဲသုံးသပ်ပေးပါအောင်ရှင့်ဟုတ်ကဲ့ချာဦးထွန်းမြင့်နဲ့ကျွန်တော်သဘောတူတာကတော့ဒီလိုပါကျွန်တော်တို့ဒီဖြစ်စဉ်ကိုကြည့်ခဲ့လို့ရှိရင်လူထုလှုပ်ရှားမှုကြီးကအရင်ပေါ်ပေါက်တယ်အဲ့ဒီမှာဒီနေ့ ठी strategically ပေါ့နော်မဟာဗျူဟာမြောက်အရေးပါတယ် CDM ဆိုတဲ့အခန်းကဏ္ဍဒါကဒီကနေ့လှုပ်ရှားမှုတစ်ခုလုံးကိုတော်တော်လေးထောက်ခံအားပေးမြောက်တင်ပေးခဲ့တဲ့အင်အားစုတစ်ခုဖြစ်တယ်မြန်မာနိုင်ငံရဲ့ခေတ်သစ်ဒီဆက်အာဏာရှင်ဆန့်ကျင်ရေးလှုပ်ရှားမှုတွေထဲမှာအထူးရောက်ဆုံးအနေထားအထိဖြစ်ခဲ့တယ်လို့လည်းကျွန်တော်ပြောလို့ရကြမှာဖြစ်ပါတယ်အဲကျွန်တော်ပြောချင်တယ်နောက်တစ်ခုကတော့ဒီ CRPH နဲ့ NUG ကလူထုလှုပ်ရှားမှုနောက်မှာမှပေါ်ပေါက်လာရတာဖြစ်တယ်လူထုလှုပ်ရှားမှုကအရင်ဥဆောင်မှုဖြစ်တဲ့အခါကျတော့အရင်တုန်းကကျွန်တော်တို့တွေ့ကြုံနေတော့ဖြတ်သန်းမှုနဲ့တော့မတူကွာဟမှုတွေရှိပါတယ်အကြောင်းမို့တချို့ကိစ္စတွေမှာ CRPH ကinitiative ယူရမယ့်ကိစ္စတွေသူယူနိုင်သမျှယူခဲ့ပေမဲ့လို့သူကိုယ်နိုင်ကလှုပ်ရှားမှုကြီးရဲ့နောက်မှပေါ်ရတာဆိုတဲ့အခါကျတော့ထိရောက်တဲ့အရာတွေရှိတယ်လို့မထိရောက်တဲ့အရာရှိတာတွေကိုလည်းတွေ့ရပါတယ်သူသဖြင့်တော့ NUG အစိုးရပိုင်းနဲ့ပတ်သက်လို့ရှိရင် NUG အစိုးရကတော့ဖြစ်စဉ်တွေရဲ့နောက်ဆုံးပိုင်းမှာနောက်ဆုံးပိုင်းဆိုတော့အစောပိုင်းရဲ့နောက်ဆုံးပိုင်းမှာပေါ်လာရတဲ့အဓိကကျတဲ့ဥဆောင်မှုအစုအဖွဲ့ဖြစ်ပါတယ်အဲ့ဒီအစုအဖွဲ့ကနောက်ကျမှပေါ်ရတာဖြစ်တဲ့အတွက်သူကတနေ့အစုအဖွဲ့တွေနဲ့ဆိုင်အချိန်ကာလကနည်းနည်းပိုတူတာပေါ့လေအဲ့လိုပိုတူတာနဲ့အမျှ NUG ရဲ့လှုပ်ရှားမှုတွေနဲ့ initiative ယူမှုအပိုင်းတွေမှာဟိုအပိုင်းနှစ်ပိုင်းမှာဒီစုဖွဲ့မှုအရာတော့အားကောင်းတယ်သို့တော့အဲ့စုဖွဲ့မှုအရာထွက်လာတဲ့ strategic initiative ပေါ့မဟာဗျူဟာမြောက်နီးဗျူဟာမြောက်ဦးဆောင်နိုင်မှုအခန်းကဏ္ဍအနေနဲ့ပတ်သက်လို့ရှိရင်တော့အလွတ်သဘောအဆွေးနွေးပွဲတွေနိုင်ငံတကာနေပယ်မှာပဲဖြစ်ဖြစ်အလွတ်သဘောဆွေးနွေးပွဲတွေများနေပြီးတော့တကယ်လက်တွေ့ကျကျလူထုကိုစနစ်ကျဦးဆောင်မှုပေးသွားနိုင်တဲ့အနေအထားရောက်အောင်တော့အတော်လေးကြိုးစားရမယ်အနေအထားရှိတယ်လို့အဲ့လိုသုံးသပ်မိပါတယ်ခင်ဗျ Okay ဟုတ်ဝေဟိုကျေးဇူးတင်ပါတယ်အဲ့တော့ဒီပုံမှာလေးဆရာဦးတင်မောင်တန်းလေးဆွေးနွေးပေးပါအောင်ရှင့်โอเคดีอนาถิงอสูยอนิเนี่ยဆိုလို့ရှိရင်တော့မြမတမိုင်းမှာမကြုံခဲ့ဘူးတဲ့เนาะဖြစ်ရတေကိုကျွန်တော်ကျွလုံးခဲ့တယ်ပေါ့เนาะအဲ့ဒါကနိုင်ငံတော်အကြမ်းဖက်မှုလို့ပြောလို့ရမယ်ထင်တယ်အင်္ဂလိပ်လိုတော့ state terrorism ပေါ့เนาะဒါနဲ့ပတ်သက်ပြီးတော့အပြန်အလှန်ဆွဆွဲကြတာကိုကျွန်တော်တို့သုံးသပ်တဲ့အခါမှာတွေ့ရတယ်ဥပမာအားဖြင့်အာဏာသိမ်းအစိုးရကလည်း NUG ကိုဒါအကြမ်းဖက်ဖွဲ့စည်းလို့သတ်မှတ်တယ်လို့အာဏာသိမ်းအစိုးရကိုလည်း NUG ကနေမှအကြမ်းဖက်အဖွဲ့စည်းဖြစ်နေကျွန်တော်တို့သတ်မှတ်ကြရတယ်ပေါ့နော်ဆိုတော့နောက်ဖက်လောက်ရတွေကိုပြန်ကြည့်တဲ့အခါကျတော့ကျွန်တော်တို့ဘာသွားတွေ့ရလဲဆိုတော့ဒီအကျံဖက်ဘွာဒအကျံဖက်သမားလို့သတ်မှတ်ကြတဲ့အခါမှာအထူးသဖြင့်လုံပုံကိုင်းမှုပေါ့။နော်လုံပုံကိုင်းမှုကလူတွေကြောက်ရွံ့ထိတ်လန့်သွားအောင်လုပ်တဲ့နည်းနဲ့နော်အကျံဖက်မှုကိုအသုံးပြုလာတာပေါ့။အဲ့လိုအကျံဖက်မှုကိုအသုံးပြုလာကြရမှာစစ်တပ်ကနော်ဒီလိုလုပ်တော့ပုံပြီးတွေ့ရအထူးသဖြင့်အဲ့လိုလုပ်တဲ့အခါမှာအကျံဖက်ပြင်ပကနော်ဒီဘယ်လိုပြောမလဲကျွန်တော်တို့အပြစ်မဲ့တဲ့ပြည်သူတွေနော်ဒါအကြမ်းဖက်မှုလို့ကျွန်တော်တို့ပြောရင်အပြစ်မဲ့တဲ့ပြည်သူတွေဖြစ်ရတယ်နော်နောက်ပြီးတော့ကြောက်ရွံ့ထိတ်လန့်သွားအောင်ဒါကိုအဓိကထားပြီးလက်နဲ့တစ်ခွဲသုံးပြရတယ်နော်အပြီးလို့ရှိရင်သူထင်ရှားတဲ့အကြမ်းဖက်သမားတွေကျွလွန်တဲ့ထင်ရှားတဲ့ဥမာလောက်ရတွေရှိတယ်ဥမာအားဖြင့်စေယုံနေကြောင်းနေတော့ဒါတွေကိုပြစ်မှတ်ထားပြီးတော့သိမ့်ယူလိုက်တာတွေတော့လှုပ်လိုက်တာတွေနောက်ပြီးလို့ရှိရင်ကျွန်တော်တို့ဒီဘယ်လိုပြောမလဲ
ခုနကကျွန်တော်တို့ဒီစစ်တပ်ရဲ့ဘယ်လိုပြောမလဲလောက်ရတွေကိုကြည့်ပြီးတော့ကျွန်တော်တို့ဟိုဖွင့်စကားအနေနဲ့ကျွန်တော်ပြောခဲ့တာတစ်ခုရှိတယ်ရှင်ပြောလို့ရှိရင်တော့ခုနဆရာတမောင်တန်းပြောတဲ့ပုံစံပုံမှာလဲမူတီဘီကြည့်မယ်ဆိုလို့ရှိရင်ဒီကဘာမှာငကိုကဖြိုလ်က20ဖြိုလ်က10ရက်နေ့မတိုင်ခင်ကကဘာမှာအဆင့်ဒီ ဖိုင်ယာပါဝါစစ်တပ်တရရဲ့ဒီအင်အားအနေနဲ့ကြည့်ပြောမယ်ဆိုရင်38ငါအဆင့်ရှိတဲ့အနေနဲ့ခုလောဆိုတော့2010မှာ38ဖြစ်သွားပါပြီဒီနိုင်ဂျီးရီးယားအနေနဲ့ကြည့်သွားတယ်အဲ့တော့အဲ့ဒီ38ကအဆင့်ရှိတဲ့နိုင်ငံတော်ဆိုတဲ့နိုင်ငံတော်တနိုင်ငံရဲ့တပ်မတော်ကြီးကဒီ6လအတွင်းမှာကမ္ဘာမှာအကြီးမားဆုံး terrorist organization ပုံစံမျိုးဖြစ်နေတယ်နောက်တစ်ခုကစစ်အစိုးရဆိုတဲ့စကားလုံးကိုကျွန်တော်တို့သုံးလို့မရသေးပါဘူးအစိုးရမဟုတ်သေးပါဘူးအစိုးရလုံးလို့မရသေးဘူး နောက်တစ်ခုကဒီပြည်သူလူထုကနေပြီးတော့လုံနေတဲ့ဒီပြည်သူရဲ့လှုပ်ရှားမှုတွေကလည်းအတိုက်ခံဆိုတဲ့ပုံစံမျိုးနဲ့ကျွန်တော်တို့အဲ့ဒီအဆင့်အောင်နဲ့သွားပြီးတော့ကြည့်လို့မရဘူးအဲ့ဒီအဆင့်မြင့်ပါတယ်ဓမ္မနဲ့အာဓမ္မအမှန်တရားနဲ့မှန်တဲ့ကိစ္စတွေကိုတိုက်ခိုက်နေတဲ့ပုံစံလို့ကျွန်တော်တို့ကဘာလဲမြင်နေပြည်သူဘောလဲအဲ့လိုပဲမြင်နေအဲ့တော့ခုစာပြောလို့ရှိရင်ပါဝါနိုင်ငံရေး
ရှိကိစ္စမှာတွေ့ရတယ်။အဲ့ထဲမှာအသေးသိဉ်ဆုံးနဲ့ရှင်းပြောလို့ရှိရင်တော့လူမဆန်ဆုံးကတော့အခုလက်ရှိမြောင်းလှိုင်ရဲ့စစ်တပ်ပေါ့မြန်မာ။ဒါမြန်မာမြောင်းလှိုင်ရဲ့မြန်မာစစ်တပ်လို့ပြောလို့ရမယ်။အဲ့တော့အဲ့ဒီအနေထားမျိုးတွေကျွန်တော်တို့ကြည့်ပြီးတော့အာပြောမယ်ဆိုလို့ရှိရင်ဒီ NUG တို့ခုနဒီ channel CRPH NUG နောက်လို့ရှိရင် PDF တွေရှိတယ် EAO တွေရှိတယ်ကျွန်တော်တို့နိုင်ငံရေးပါတီတွေရှိတယ်တိုင်းသားအဖွဲ့အများကြီးရှိတယ်အဲ့တော့အဲ့ဒီအဖွဲ့တွေအားလုံးရဲ့အဲလုံးလားတွေမှာဘယ်အဖွဲ့မှ perfect ဒီ blue gum နဲ့ဖြစ်တဲ့ဥစ္စာတော့မရှိဘူးအားလုံးကဒီအစွန်းမရှိအကုန်လုံးကောင်းနေတဲ့အဖွဲ့ဆိုတော့မရှိဘူးဒါကတော့ကျွန်တော်တို့သဘာဝကျတဲ့ပုံစံရှိတယ်လေသဘာဝအတိုင်းပြောလို့ဘယ်လိုပြောမှရှိတယ်အဲ့တော့လောလောဆယ်မှာနည်းနည်း blue gum နဲ့သူတို့
อ่าอันเดอร์อันเนวุสุราเราจันเราโดนบอกเลยยามะตอนนี้ตัวนี้เนี่ยอ่าบลูบอมเลยมาเอาไม่ไหนมูเอาไม่ไหนมูสุดเส้นเส้นมีอะไรจันเราไปด้านในใต้ทะเลไม่ได้แต่ตัวเราเลยอยากดีอ่ะเชียงไปอ่ะคุมาสุดชอบลาวิสิตเลยไอชอบลากาลาโดดมาคุณาเอ็นยูจีสโลชันดาอีเปล่าลากาลมาสักเรื่องตัวเชียงเลยสิตเลยนั่นคือว่า resource เงินจีดีกงจ้าหูจีดีอะไรสิ่งเดียร์นั่นคือว่า the human resource เดียร์อะไรสิ่งเดียร์สุดอารมณ์ว่าตัวเราบลูบอมเลยดีจ่ายอะไรเลวอะไรกิจการเนี่ยบัตรเดียวตัวลงทุนเราเลวทาร์เรอุสาร์ตัวช่วงนี้เนี่ยอเมริกาอเมริกามาบอกเลยแต่เนี่ยดีเลชี่พี่เนี่ยล้านสิบนาทีเนาะดาตัวบลูบอมเลยตัวลงทุนเราเลวทาร์เรอุสาร์มาสู้ว่าทีนี้ทุกที่ยับเลยแต่เนี่ยยี่จีเดอะไรที่เลวแท้ยี่จีอะไรบ้ายี่จีเดลส์ลูกชิ้นฉะนั้นในงานเนี่ยพัฒนาเนี่ยยี
င်တိုင်းသားတွေအလုံးစီလုံးမှုဒီ federal ကိစ္စကအရေးကြီးဆုံးကိစ္စဖြစ်တယ်ဒီ inclusive open federalism အဲ့တော့ဒီ federal နိုင်ငံတော်ကြီးဒီလူလူလူဆက်ဆံတဲ့လူပေါင်းကြီးနိုင်ငံတော်ကြီးနိုင်ငံစနစ်ကြီးထွန်းကောက်နိုင်ငံရင်ကျေးမှုကြီးထွန်းကောက်အောင်လုပ်ဖို့ဥစ္စာကဒါအဲ့ဒီပြဿနာကအရင်ပို့ပြီးတော့အမြင့်ကြတယ်အဲ့ဒီကိစ္စကိုပြောမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒါမြန်မာစစ်တပ်ဖက်အနေနဲ့ဒီရခိုင်နဲ့ဒီဝကိုသူတို့ neutralize လုပ်ထားတာရှိတယ်။အဲ neutralize လုပ်ပြီးတော့ရခိုင်နဲ့ဝ neutralize လုပ်နိုင်တဲ့ဒီဘယ်လိုပြောမလဲ AAC လေးနေကြဘာမှဟိုဘက်ကလည်းမယွေနဲ့ဒီဘက်ကလည်းဝပြူစရာမလိုဘူးဆိုတဲ့ပုံစံမျိုးနဲ့သူတို့အသားလေးထိုင်နေခိုင်းတဲ့ပုံစံမျိုးနဲ့ပေးပြီးတော့အာလုပ်ထားရှိတယ်။အဲ့ဒါကိုသူတို့ဘယ်လိုပြောမလဲအဲ neutralization ဒီဟွာကိုသုံးပြီးတော့ကျွန်တော်တို့ main deck မှာသူတို့အလုပ်ဖြစ်ရှင်းသွားတယ်မန္တလေးမှာအလုပ်ဖြစ်ရှင်းသွားတယ် PDN နဲ့တွေ့တာဆိုတော့သူတို့ဘက်က strategy ကနည်းဗျူဟာတွေကအဲကြည့်ရတာနည်းနည်းလေးသူတို့ဘယ်လိုပြောမလဲသူတို့နားလည်ထားတဲ့သမိုင်းသူတို့လုပ်ခဲ့တဲ့သမိုင်းနဲ့ကြည့်ပြီးလို့ရှိရင်သူတို့လုပ်ဆရာရှိတာတွေလုပ်နေတယ်အဲ့တော့အဲ့ဒီလုပ်ဆရာရှိတာတွေလုပ်နေတဲ့အချိန်မှာ CRPH NUG အထူးသဖြင့် NUG နဲ့စာပြီးပြောလို့ရှိရင် NLD CEC အနေနဲ့လက်ရှိအနေအထားမှာစဉ်းစားရမှာကဒီပြည်ထောင်စု principle ပြည်ထောင်စုစနစ်ဒီ open federal generation z လို့အနေနဲ့ new မြန်မာကဘာလဲဆိုတော့ဒီ framework ဘောင်ကိုတေချာစဉ်းစားပြီးတော့ခုနကနောက်ကမလိုက်သေးတဲ့ရခိုင်ရှိမယ်ဝရှိမယ်ကျန်တဲ့ဟိုဥပါတွေလည်းနားလည်အောင်ဒီတိုင်းသားလူမျိုးအဖွဲ့ပေါင်းစုံလည်းနားလည်အောင်သူတို့အနေနဲ့ဘောင်ချပြီးတော့အဲလောကမှုအချိန်တက်နေပြီအဲ့ဒီဥစ္စာတွေကကျွန်တော်တို့မတွေ့ရသေးဘူးအဲ့တော့ဘာကြောင့်ကျွန်တော်တို့ပြောလဲဆိုလို့ရှိရင် NLD အနေနဲ့တောင်အာဖရိကကိုကျွန်တော်တို့သမိုင်းကိုကြည့်ပြီးပြောမှာဆိုရင် ANC ရဲ့နေရာကိုသူကမင်းတို့ဟိုဘောမြောက်ချင်းမဲနဲ့ရောက်ရလဲဖြစ်မယ်။သမိုင်းရောက်နေတဲ့ပုံစံချင်း position ကအဲ့ပုံစံမျိုးဖြစ်နေ။ဘာလို့ဆိုတော့ तू ကပြည်သူလူထုကလည်းသူ့ကိုမဲပေးထားတယ်။နောက်ပြီးတော့2020ရွေးကောက်ပွဲလည်းသူ့ကိုပဲအများဆုံးမဲရပေးထားတယ်။အဲ့တော့နိုင်ငံရေးဒီ democracy မဲရကြည့်မလား။ဒါမှမဟုတ်ဒီ88ကတည်းကဒီကျွန်တော်ဖြစ်ခဲ့တဲ့သမိုင်းရကြည့်မလား။ဒီ NLD ရဲ့ဒီနိုင်ငံရေးရဒီတိုင်းသားလူမျိုးခေါင်းဆောင်တွေရောတိုင်းသားတွေရောစဉ်းစားထားတာကသူဟာဘယ်လိုပြောမလဲ ANC ရဲ့ African National Congress ရဲ့ပုံစံမျိုးအနေထားမျိုးရထားတဲ့အတွက်သူ့ရဲ့ policy ကအရန်ရေးကြည့်တယ် NUG ရဲ့ Federal Policy ထက် NLD ကနေပြီးတော့လမ်းကြောင်းချပြီးတော့ NUG နဲ့တွဲပြီးတော့ထွက်လာတဲ့ဒီပြည်ထောင်စုဒီ principle တွေဒီမူဝါဒတွေနဲ့ Federal Policy ကိုထွက်လာဖို့ရေးကြည့်နေပါပြီအဲ့ချိန်တန်နေပြီအဲ့ဒီဥစ္စာကိုကျွန်တော်တို့ကကန္နာမှာတွေ့ရသေးဘူးအဲ့ဒါကိုပဲကျွန်တော်နည်းနည်းလေးတည်ပြီးတော့ဥတည်ပြီးတော့ပြောချင်ပါတယ်စစ်တပ်ဘက်ကပြောပြင်ဆင်ထားတဲ့ပုံစံရှိတယ်ဟုတ်ကဲ့ဆရာဟုတ်ကဲ့အဲ့တော့ဒီနေရာမှာဥပ္ပိုလ်ဘက်ကိုတော့မေးလိုက်ရှင်ပါတယ်ဆရာဥပ္ပိုလ်ရောဒီအပေါ်မှာလေးဆရာဒေါက်တာထွန်းမြင့်သုံးသပ်သွားတဲ့အပေါ်မှာဥပ္ပိုလ်ရောဘယ်လိုမြင်ပါသလဲရှင်မှန်ပါတယ်တကယ်ကျွန်တော်တိုင်းပြည်ရဲ့အဓိကအခြေခံပြဿနာပေါ့နော်ဒါတိုင်းရင်းသားပေါင်းစုံကလည်းဒီမြန်မာနိုင်ငံကြီးကိုဆွေးနွေးကြတဲ့အခါတိုင်းမှာမြန်မာနိုင်ငံရဲ့ crisis ကဟိုဒီမိုကရေစီစိတ်သုံးမှုရဲ့ constitutional crisis ပေါ့နော်ကျွန်တော်ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေရဲ့ပြိပက္ခလို့မြင်ပါတယ်။ဘာလို့ဆိုတော့သမိုင်းကြောင်းပြန်ကြည့်ရင်ဒါပင်လုံညီလာခံကနေပြီးတော့သဘောတူညီချက်ပင်လုံသဘောတူညီချက်ရခဲ့တဲ့ပင်လုံစာချုပ်ကြီးဖြစ်ပေါ်လာခဲ့တယ်။သို့တော်လည်းပဲအဲ့ဒီပင်လုံစာချုပ်ကိုဦးဆောင်ခဲ့တဲ့ကိုကျော်အောင်ဆန်းနဲ့တကွာမြို့သားခေါင်းဆောင်တွေကြဆုံသွားတဲ့အခါနောင်တက်လာတဲ့မြန်မာခေါင်းဆောင်တွေကပင်လုံစာချုပ်ရဲ့အနှစ်သာရနဲ့ဥတီချက်တွေသဘောတူညီချက်တွေကိုလစ်လျူရှုခဲ့ကြတယ်ဆိုတဲ့အခြေခံပေါ်မှာမကြေလည်မှုတွေတိုင်းရင်းသားလက်နက်ကိုင်လှုပ်ရှားမှုတွေလွတ်မြောက်ရေးလှုပ်ရှားမှုတွေကြိုးပမ်းမှုတွေပေါ်ခဲ့ကြတာဖြစ်တယ်လို့သုံးသပ်ရမှာဖြစ်ပါတယ်။ဒါကြောင့်မို့လို့ဒီတိုင်းပြည်ရဲ့ပြဿနာကိုပြည်လည်အောင်ဖြေရှင်းမယ်ဆိုခဲ့လို့ရှိရင်ဒီတိုင်းပြည်ကိုတည်တည်ငြိမ်ငြိမ်ဥဆောင်သွားခြင်းတဲ့
constitutional crisis ပေါ့ no? ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေဆိုင်ရာခုနဆရာဒေါက်တာထွန်းမြင့်ပြောသလိုပဲကျွန်တော်တို့ကစစ်မှန်တဲ့ဖက်ဒရယ်ပြည်ထောင်စုကိုတိုင်းသားညီကိုတွေအားလုံးကလိုလားတယ် Pansi Kaniare Kama and the CC Lobiobua, Nelly Kemetine. So, but no Babongane, the Geluda, Asiana Jawan, I don't see Dom Sasuchi, Lore, Pede Kama, Dom Sasuchi, Babiomane, Blue Yeti Male. That we may be Mama Pinny Larding, or Dom Sasuchi near the Chagos on the Dentele Yashi Jayala. So, the Piatanali, let me machine a little tene. Mono? A year at Tangado. เนาะကျွန်တော်တို့ဒီနိုင်ငံရေးတွေ့ဆုံဆွေးနွေးပွဲပေါ့เนาะကျွန်တော်ညီညာရေးဆွေးနွေးပွဲဖြစ်စင်မှာနိုင်ငံရေးတွေ့ဆုံဆွေးနွေးပွဲမှာစစ်တပ်ရဲ့တိုင်းသားဖွဲ့တွေ ဒီတိုင်းသားအဖွဲ့အစည်းတွေပြောကြပြီးတော့เนาะအန်အဒီကဂျားဝယ်စစ်ဆက်ပြီးတဲ့တစုံတရာသုံးဘွဲ့ညီတဲ့ဘောဒူညီရဟိုဆိုတဲ့အထိုင်လေးနဲ့တွားခဲ့တယ်လို့ကျွန်တော်ကတော့ဒီလိုပဲနားလဲပေါ့เนาะဒါကြောင့်လဲဒီဘက်ကဒီဘက်မှာရှိကျင်ကြတဲ့လှုပ်ရှားတဲ့လူတွေကအမလို့အမရဖြစ်ကြတယ်လို့ပဲဘုဂျုံမူကြီးမင်းအောင်လိုက်ကိုယ်တိုင်ကလည်းပင်လုံးမှာဥမွင့်နေနေကိုဂျားဒီလိုဂျားနေနေလို့မရ
ไม่นีละยันดียาบ่เนาะนี่จะช่วยในว่ายันดียาก็ได้ไม่ชีโร่ผู้ช่วยได้ขาดจ้าดอกเนาะบลูอัดไทยเนี่ยบลูยัดดีเจเนี่ยเปลี่ยวมาเลยอันนี้ก็เปลี่ยวผู้ช่วยได้ก็เลยอันนี้เนี่ยจันรู้ดีข้องส่องเนี่ยโกลงด้วยสมเวทซีเวทเวทเป็นไงจริงๆจะทุบเป็นไงดีหายโกลงอ่ะปัดแต่ละเลยตัวเลยอันนี้ดีอ่ะคนอาชีพเปลี่ยวได้ดีเลยพันไรเด็กเข้ามานอกจากดูแต่มาเลยสุดเลยนี่นายันดีอ่ะ ดาริโกเล่จันรู้ชั้นมาท่านเองก็บอกไม่ยากเนาะจะมาลุสอสอว่าเปลี่ยวตัวรู้ด้วยจันรู้ว่าด้วยมีเจนจ้าด้วยเลยจ้าเจนจ้าด้วยเลยไปแล้วที่มาด้วยดาริอาพี่ผู้นั่นนี่แค่เลยไม่รู้จันรู้เท่านั้นแล้วเสียเบี้ยชาเลยเอเนอร์ดีซีซีอยู่กูจะพิวนั่นจะลาฮาลุเปลี่ยวลุเชนเนาะวิเคราะห์ทีมยาวท่าเลยพวกกูเนี่ยพูดสิท่าเลยไปจังจะส่งที่ยาด้วยกูจะพิวนั่นทำไมเอเนอร์ดีซีซีก็เนาะมุ่ยเย่ รองสั่งสูจิวพี่ว่ากูจะพิจารณาส่วนเสียพิจารณาไอ้ตัวพี่รู้ไม่ยากเนี่ยสุดหรอทางการยังมันยังไงเยี่ยมและสิพี่ปอนี่เด้อแค่แค่นี้ปอนเนาะไอ้ที่เราแค่แค่นี้กูและสิพี่นี่เด้อแล้วจังกูเราทำงานเลยชาติอะไรอาเซียนทุกคนจะเรียกตัวบีเอาเป็นปัจจัยดูดีในตัวสมุทรสงวนยาวสีมาสุดหรอจนเราสั่งยาวโอเคเสียไม่เนี่ยพี่เปลี่ยวเลยยังโอเคยาวอะไรเสียครับ ว่าบอกเชียงเลยว่าเชียงเราสุราคุณน่ะก็ที่ในงานยี่เฟรมเวิร์กบางอย่างในงานยี่ไลน์ตัวนี้แล้วนะคุณในเชียงเราคุณน่ะจะน้องพี่ก็เลยสั่งเป็นประเดี๋ยวเชียงเราจะน้องพี่จะน่ะว่าอะไรบ้างเลยสุดที่ที่จะน้องสุราก็เอเนอร์จีซีซีโดเอ็นยูจีโดคุณน่ะเอ็นยูซีซีโดคุณเซียบีเอชโดดีเอ็นอาร์ตคู่อันนี้บีโดตัวโปรแกรมเลยเชียงเนี่ยเฟรมเวิร์กอะไรกูชอบบีโดคุณน่ะดีแต่น่ะมีมิวสิกเนี่ยดันดูนี่ดูเนาะ
ရောလာပြီးတော့လှမ်းပြီးတော့ငါတို့ဒါဘုတ်လိုက်မင်းတို့ဒါလက်ခံလက်ခံရမယ်ပုံစံမျိုးသွားပြောလို့မရဘူးလေးလေးစားစားနဲ့ဟလာတန်းတူညီတူထားပြီးတော့သူတို့အကြောင်းကြားပြီးတော့ကျွန်တော်တို့ချင်းရတော့တယ်လို့ရှိနေပြီဒါကိုခင်ဗျားတို့ကျွန်တော်နဲ့ဆွေးနွေးခြင်းနဲ့ဆိုတဲ့ပုံစံမျိုးပါဆွေးနွေးလို့ရတယ်စစ်တပ်ပါစီအောင်လို့ဒီကိစ္စပါလို့လည်းမရဘူးပါလို့ဆိုစစ်တပ်ရဲ့သူ့ရဲ့ဒိက္ခာန
ဒီပြီးတော့မှာအဲ့လိုမျိုးညီကိုချပါတော့လေကိုရောက်လို့ပဲချပါတော့ကိုရောက်ကတော့ရှေ့ရောက်ကတော့ဒိုင်းဒိုင်းသားရှေ့ရှေ့ရှေ့ရောက်ရှိလို့ပေါ့လေညာကိုရောက်ကတော့ဂျန်နဲ့ဒီလေအော်တိုနိုမတ်ဇုန်ရတဲ့နည်းလေးမျိုးစုထားပါဘူးညီကိုကိုရောက်ရှိနေတဲ့မိသားစုကြီးအချင်းချင်းပြဿနာကိုအချင်းချင်းရှင်းပြီးမှအားလုံးကစီးပွားရေးရ ဆိုတော့ဘုမ္မာပြပြောမယ်ဆိုရှင်ဗမာငွေချင်းမယ်ဆိုရှင်ဒီမိသားစုမှာညီကိုချင်းချင်းမိသားစုချင်းချင်းအားလုံးသဘောတူမျိုးဒီဘောင်ကြီးကိုလည်းသွားပန်းဆိုငွေသွားချိတဲ့ခါမှာဟိုကဘန်းနေပြီးတော့ဒီလူတွေဒီမိသားစုညီညီညွတ်ညွတ်ရှိပါလားမြန်မာငွေရချိလိုက်မယ်အဲ့တော့ဆိုလိုတာတော့နိုင်ငံတကာကNUG ကိုအသိမှတ်ပြုရရေးတို့အာဆီယံနေပြီးတော့ဝင်ပြီးတော့မြန်မာနိုင်ငံနဲ့တွဲလို့ရေးတို့ဘန်းတွေကိစ္စ
ချတဲ့အခါမှာတက်ကိုလည်းပြောကြရမလို့နောက်တစ်ခုက NCD CRPH NUCC NUG နဲ့ NLD ကမလုပ်ဘူးဆိုလို့ရှိရင်တိုင်းရင်းသားအဖွဲ့တွေအနေနဲ့လုပ်လို့ရတယ်သူတို့ချင်းချင်းကဘောင်ဝင်ရှင်တို့ချပြလို့ရှိရင် NLD ကိုချပြလိုက်ကျွန်တော်တို့လိုချင်တဲ့ inclusive open future new Burma ကဒီလိုရှိတယ်ဒီဖောင်နဲ့သွားခြင်းတယ်ခင်ဗျားတို့လက်မခံလားလက်မခံလားဆိုတော့ဆွေးနွေးလို့ရတယ်ပြန်ဆွေးနွေးသူတို့ဘက်ကလည်းဘောင်ထုတ်ပြီးတော့ဒီတိုင်းသားတွေအနေနဲ့ညီညွတ်ညွတ်နဲ့သူတို့ချင်းချင်းညီပြီးတော့ခုနရှိနေတဲ့အဖွဲ့ကိုလက်ရှိနိုင်ငံရေးရရှောင်တဲ့ပုံပြန်တင်လို့ရတယ်အဲ့တော့အဲ့ဒါတွေကိုကျွန်တော်ဖွင့်ပြီးတော့ဆွေးနွေးဖို့ရတယ်ကျွန်တော်တင်ချင်းဖြစ်တယ်ဟိုအားတွေဟိုဒီသုံးဝန်ဆိုင်ဘာညာဟိုတုန်းကလောက်ခဲ့တဲ့ကိစ္စတွေကရိုးသွားပြီအဲ့ဒီနည်းနဲ့သွားလို့မရတော့ဘူးဆိုတော့ကျွန်တော်ဆိုလိုတယ်ဟုတ်ကဲ့ဆရာဟုတ်ဆရာဦးတက်မောင်တန်းရောဆရာတခုခုပြန်ပြန်ပြီးဆွေးနွေးဖို့ရှိသလားရှင့်အဲဟိုပါတော့ကျွန်တော်တို့စဉ်းစားကြတဲ့အခါမှာနံပါတ်1မူပေါ့နံပါတ်2 real power လို့ပြောတယ်တကယ်ပေါ့နံပါတ်3 timing ပေါ့နော်နံပါတ်4ကတော့အဆုံးသတ် scenario အဆုံးသတ်မြင်ကွင်းရဘလို့ဖြစ်မလဲချက်၄ချက်တဲ့ရတော့အဖြစ်အလုပ်လုပ်တယ်တော့ကျွန်တော်က NLD ကိုကြည့်တဲ့အခါမှာအဲ့လိုနားလည်လာတယ်ကျွန်တော်ကဟိုဒီအနည်းဆက်ကြည့်တဲ့မှာကျွန်တော်မရှိပါဘူးနော်အဝေးကြည့်တဲ့နည်းနည်းပို့တဲ့နီးတဲ့နေရာကြည့်ရတဲ့အခါမှာအဲ့ဒီလိုသွားပြည့်အဲ့တော့ဘူးအနေနဲ့တချို့ဘူးကိစ္စတွေပြောဖို့ဆိုတော့ဒါ real power term ဆိုပြောလို့ရှိတယ်နော်စစ်တပ်က real power တစ်ခုအနေနဲ့ကျွန်တော်တို့အတိမလက်ခံစကားပြောရတဲ့အင်အားတစ်ခုရှိနေစေပဲပေါ့နော်အခုချိန်မှာလဲဒီအနေထားနေပျောက်သွားတယ်လို့ကျွန်တော်မထင်အဲ့တော့ခုနပြောနေတဲ့သုံးဝင်းဆိုင်ပြောတဲ့ခါမှာအတိုင်းသားလက်နက်ကိုင်တပ်ဖွဲ့တွေနဲ့နော်စစ်တပ်နဲ့ကြားမှာဒီလိုမူချပြဖို့အချိန်ခါပေါ်ရောက်ပြီလားပေါ့ဒါကိုထွန်းမင်းပြောတာကတော့အချိန်ခါရောက်ပြီဒီအချိန်မှာတော့ပြောသင့်တယ်ပေါ့ဆိုတော့ဒါကတော့ NLD ကခေါင်းဆောင်တွေကျွန်တော်တို့စင်သာဆုံးဖြတ်မှာပေါ့နော်ဆိုတော့တက်ကိုဖယ်ထားလို့ရတယ်ဆိုတာကအဲတက်ကိုဖယ်ထားပြီးတော့ကျွန်တော်ပြောဖို့မလိုဘူးလို့ပြောနိုင်ပါတယ်ဒါပေမဲ့နော်ဒီလိုဖယ်ထားတာကဟောမြန်မာနိုင်ငံရဲ့အခင်းချင်းမှာလက်တွေ့ကြသလားလို့စဉ်းစားမလို့စဉ်းစားဖို့လည်းရှိပါတယ်ဘူရအထိုင်တစ်ခုတည်းနဲ့ပြောရင်ကိုထွန်းရင်ပြောတာကိုကျွန်တော်ဘာမှနော်ကျွန်တော်ရှင်းပြပြီးပြောဖို့မလိုပါဘူးဘူရပြောလို့ရှိသို့တော်လည်းခုနအကြောင်းချက်ခြားသောအကြောင်းဖြစ်တဲ့real power လို့ပြောတယ်တကယ် power တန်ဆရာရောအချိန်ကာလအခြေအနေသဘောရရောပြီးရင်နောက်ဆုံးဘယ်လိုဆုံးသတ်မလဲဆိုရင်ညင်ကွင်းသဘောရလေအဲကျွန်တော်ဒါလေးတွေအထက်အချိန်ကာလလေးမျိုးလို့ထင်တယ်ဟုတ်ကဲ့အဲ့တော့ဒါလို့ဒါအရင်တော့ဆိုလို့ရှိရင်ဒါဆရာဦးကိုဆိုလို့ရှိရင်ဒီပြဿနာလေးနဲ့ကြုံပေးရတယ်ဆရာဦးကပုံပြီးပြောနိုင်မှာပေါ့ကျွန်တော်ဟုတ်ကဲ့ဆရာကျွန်တော်ဆိုတာကဒီ main online တက်ကိုကျွန်တော်ပြောတာမြန်မာတက်မတော်ကြီးစစ်တန်ကြီးချထားတဲ့သမိုင်းနဲ့ရှိထားတဲ့တက်ကြီးကိုကျွန်တော်ပြောရမှာမင်းအောင်လှိုင်ရဲ့တက်ကိုကျွန်တော်ပြောတာလက်ရှိရှိနေတဲ့တက်အဲ့ဒီတက်ကိုကျွန်တော်တို့ဘယ်လိုပြောမလဲ legitimacy သူမရှိတော့ဘူးအဲ့ဒါဆိုလိုတာเนาะအဲ့တော့အဲ့ဒါတခုနည်းနည်းရှင်းအောင်လို့ပါဟိုကျွန်တော်တက်မရောကြီးနောက်တစ်ခုက
kuna real power ဆိုတဲ့ဒီ realism နဲ့ခုန theory ကကြည့်ပြီးပြောမယ်ဆိုလို့ရှိရင် real power ကတတ်မှတ်ကြီးရဲ့ရှိတာမဟုတ်ပါဘူး EAO တွေမှာလည်းရှိတယ်ပြည်သူမှာလည်းရှိတယ်ပြည်သူကလည်းလုပ်နေတယ်เนาะတတ် तू လုပ်ချင်နိုင်လုပ်လို့မရအောင် तू ရွေးချင်နိုင်ရွေးလို့မရအောင်သူ့ရဲ့ real power ကိုပြည်သူကကဏီမှာချနေတယ်ရင်းမပင်ဘက်မှာချနေတယ်စကိုင်းမှာလုပ်နေတယ် KNU မှာလုပ်နေတယ် KIN ကလုပ်နေတယ်ဒါတွေဟာလည်း real power ဆိုတာကိုသဘောပေါက်ဖို့လိုပါတယ်အဲ့ဒါတွေကိုအားလုံးကိုကျွန်တော် real power လို့သဘောပေါက်တယ်ဆိုလို့ရှိရင်တက်ရဲ့အနေထားရဲ့တက်ရဲ့ real power အနေထားမင်းအောင်လှောင်ရဲ့တက်ရဲ့ real power အနေထားပဲရှိပဲမှရှိတယ်လေနောက်တစ်ခုကကဘာကြီးကနေပြီးတော့မင်းအောင်လှောင်ရဲ့စစ်တပ်ကျွန်တော်ခွဲပြောနေတယ်မင်းအောင်လှောင်ရဲ့စစ်တပ်နဲ့ဟိုဖေဗူလာ3ရက်နေ့မတိုင်မီရဲ့စစ်တပ်နဲ့မတူဘူးဆိုတော့ကျွန်တော်ခွဲပြီးတော့အခြေခံချပြီးတော့ဖြားပြီးပြောနေခြင်းဖြစ်တယ်အဲ့တော့အဲ့ဒီတက်ရဲ့အနေထားက real power ကမရှိသလောက်ဖြစ်နေပါဘူးအဲ့တော့ခုနကရှိပါတယ်ရှိသင့်ပါတယ်ရှိနေပါတယ်လို့မြင်နေတဲ့ဥစ္စာတွေကဒါ real မဖြစ်တဲ့ပုံစံမျိုးနဲ့observe လုပ်တဲ့ပုံစံမျိုးဖြစ်နေတယ်ကြည့်ရှုတဲ့ပုံစံမျိုးဖြစ်နေတယ်။အဲ့ဆိုမတခုလက်ရှိဖြစ်နေတဲ့ဖြစ်စဉ်ကိုကျွန်တော်ပြောရတာခုန6လတော့တဲ့မှာအစိုးရဆိုတဲ့ function တခုကိုတက်ကလည်းဘာမှမလုပ်နိုင်ဘူး။နောက်တစ်ခုကဒီသူ့ရဲ့စစ်အာဏာသိမ်းထားတဲ့ဥစ္စာလည်းပြီးအောင်လည်းမလုပ်နိုင်ဘူး။ COVID ဆိုတဲ့ဒီကျန်းမာရေးနဲ့ပတ်သက်တဲ့COVID နဲ့ပတ်သက်လို့ရှိရင်ပြည်သူတက်ကိုမပြောမနဲ့ဘာမှမလုပ်နိုင်ပြောမနဲ့ပြည်သူကလှုပ်ချင်တဲ့ဥစ္စာတွေလှုပ်နိုင်တဲ့ဥစ္စာတွေအားလုံးမလုပ်အောင်သူကတန်ဟန်တားနေတဲ့ပုံစံမျိုးယူထားတယ်။နောက်ပြီးလို့ရှိရင်ကျွန်တော်တို့မိုးကြီးပြီးတော့အာ nature disaster ကျွန်တော်တို့ဒီဟိုရေကြီးတာတွေရှိတယ်။အဲ့ဒါတွေကိုလည်းဝင်ပြီးတော့ပြည်သူလူထုရဲ့ကိုစားအစိုးရတရားအနေနဲ့တကယ်တတ်မတော်ပြည်သူကိုကိုစားပြည်တဲ့တတ်မတော်အနေနဲ့ကူညီမှုလည်းဘာမှမလုပ်နိုင်ဘူး။အဲ့တော့အဲ့ဒါတွေကဘာ real power ကိုကျွန်တော်တို့ဆွလုံးနေတာလဲဆိုတော့ကျွန်တော်တို့အရင်ဆုံးdefinition အသေးစိတ်ထိခွဲမယ်ဆိုလို့ရှိရင်အဲ့ဒီဥစ္စာကသူတို့ဖြစ်နေတဲ့ real power က real power မဟုတ်ပါဘူး။အဲ့လိုပဲကျွန်တော်ဟော definition ခွဲအောင်ခွဲအောင်လို့ချင်းရှင်းတာပါ။ဟုတ်ကဲ့ဆရာ။ဟုတ်ကဲ့ကျွန်မဥပ္ပိုလ်ဘက်ကိုနည်းနည်းသွားလိုက်ပါမယ်။ဥပ္ပိုလ်ရောအခုဆရာတို့နှစ်ယောက်ဆွေးနွေးသွားတဲ့အပေါ်မှာလေဘယ်လိုမြင်ပါသလဲရှက်။ဟုတ်ဒီလိုပါကျွန်တော်တို့တိုင်းပြည်မှာကဟိုအားလုံးနိုင်ငံတကာအမြင်အနေနဲ့ဟိုအခြေခံချက်ချာသုံးသပ်ရင်တော့ face state ပေါ့နော် face state ဆိုတဲ့အခါမှာအရေးကြီးတဲ့နိုင်ငံရေးအင်အားစုတွေဟို political character စီအားလုံးကသူ function ကိုသူမလုံနိုင်ကြဘူးတကယ်လုံနိုင်စွမ်းရှိတဲ့ territorial control ကိုခိုင်ထားနိုင်တဲ့စစ်တပ်ကလည်းခုနဒေါက်တာထွန်းမြင့်သုံးသပ်တယ်လို့ပဲသူ့ရဲ့စိတ်တက်ရေးရာရောအဆင့်တန်းစဉ်းစားမှုရောသူကတိုင်းပြည်ကိုချုပ်ကန်အုပ်ချုပ်ခြင်းပေမဲ့လို့သူလက်တွေ့လုပ်ရတဲ့ဆရာဦးတင်မောင်တန်းပြောသွားလို့အကျန်းဖက်အဖွဲ့အစည်းတစ်ခုရဲ့လုပ်ရသားသားမျိုးဖြစ်တဲ့အခါကျတော့ legitimacy ပျောက်နေတယ်လို့ပြောရင်လည်းပဲကျွန်တော်တို့ဒါသူ့အနေနဲ့ညှင်းမှုခက်ကျွန်တော်တို့အနေနဲ့လည်းပုံမှန်လင်းပြောရရင်တော့စစ်တပ်ကဟိုသူ့ရဲ့ dialogue partner ဟုတ်သေးရဲ့လားတကယ်ပဲဟိုလက်တွေ့ကြကြလူတွေသုံးသပ်နေကြအချမ်းဖက်ဖွဲ့စည်းဖြစ်သွားပြီဆိုရင်တော့ဘယ်ဒီမိုကရေစီအင်အားစုအစိုးရကမှချမ်းဖက်အင်အားစုနဲ့နီဂိုရှီရှင်းလုပ်ရတော့မရှိပါဘူးအဲ့တော့ကျွန်တော်တို့တိုင်းပြည်မှာကြည့်တော့ခုနစကားပြန်ကောက်ရင်ကျွန်တော်က face state လို့ဖြစ်နေတဲ့ခါမှာ all important character တွေသူ့ role နဲ့သူဟိုအလုံးမလုံးနိုင်ကြတော့ပြည်သူလူထုကပို့ပြီးတော့ခံစားကြရတာဖြစ်တယ်စစ်တပ်ကလည်းတိုင်းပြည်တာအုပ်ချုပ်ခြင်းနဲ့ကျန်းမာရေး crisis ကိုဒီ natural disaster ရဲ့ effect တွေကိုဘယ်လိုမှပြည်သူရှိကကာကွယ်ပြီးတော့စောင့်ရှောက်ပေးနိုင်တဲ့အရေးသွေးနဲ့စိတ်ထားနဲ့မရှိအဲ့လိုပဲတစ်ဖက်ကကျွန်တော်တို့ဒီနိုင်ငံရေးအင်အားစုတွေကလည်းပဲစစ်တပ်ရဲ့အကြမ်းဖက်နှိပ်ကွပ်မှုကြောင့်မို့တကယ်လို့အခုလိုတိုင်းပြည်က crisis တစ်ခုနဲ့COVID-19 လို့အခု natural disaster တွေလို့ဖြစ်လာတဲ့အခါမှာနိုင်ငံရေးပြဿနာတွေကိုခဏထားပြီးတော့ပြည်သူလူထုရဲ့အသက်အိုးအိမ်စီးဆိမ်လုံခြုံရေးကိစ္စတွေကိုပူးပေါင်းဆောင်ရွက်နေတဲ့ပူးပေါင်းဆောင်ရွက်နိုင်မဲ့ပေါ့နော်အခြေအနေကောင်းကြီးကျွန်တော်တိုင်းပြည်မှာပျောက်သွားတယ်ဒါကလေဘာသူကြောင့်လဲလို့ပြောရင်တော့ကျွန်တော်တို့ကဘက်လိုက်ပြီးတော့ပြောတာမဟုတ်ဘူးဒါစစ်တပ်ကအကြမ်းဖက်တဲ့အတွက်ဖြစ်ပေါ်လာတဲ့အကျိုးဆက်တွေပဲဒီလိုလူတို့ကငင်းချမ်းစွာသူတို့ယုံကြည်တာကိုတောင်းဆိုတဲ့အခါမှာစစ်တပ်ကကျန်းဖက်တပ်ဖြတ်နေနေနဲ့ဤနဲ့အာဏာသိမ်းပြီးလှုပ်လာခဲ့တဲ့လွန်ခဲ့တဲ့6လအတွင်းမှာဆောင်ရွက်ခဲ့တဲ့ကိစ္စတွေကတိုင်းပြည်ကို face state ဖြစ်စေခဲ့တဲ့အဓိကအကြောင်းရင်းတွေဖြစ်တယ်လို့ကျွန်တော်သုံးသပ်တတ်
ဒီနေ့နိုင်ငံတကာရဲ့သဘောထား UN ကိုဒီအနောက်အုပ်စုနိုင်ငံတွေကကို through UN ကဒီအာဆီယံ ကိုစုံချက်ပေါ့နော်မြန်မာနိုင်ငံရဲ့ပြိပက်ခါကိုဖြည့်ရှင်းပေးနိုင်တဲ့အဓိကကျတဲ့ပြန်အားစုတရားအနေနဲ့သူတို့အတိမပြုတ်လိုက်တယ်အာဆီယံရဲ့အချက်၅ချက်ပါတဲ့ကိစ္စတွေအပြင်လက်တွေ့ကြသလိုလိုထောက်ခံပြီးတော့အာဆီယံကိုဝန်ရံပန့်ပိုးရမယ်လို့ပြောနေဆိုနေကြတယ်ပေါ့နော်အခုဆိုရင်တော့ ASEAN special envoy ကိုလက်ခံပြလိုက်တယ်အဲ့တော့ကျွန်တော်သုံးသပ်လိုက်တဲ့ခါကျတော့ဘာလိုချင်လို့လဲလို့ပြောလို့ရှိရင်တော့အခုနပြောတဲ့တစ်ချက်ဒီလိုလက်ခံလိုက်ခြင်းအပြင် ASEAN နဲ့ပူးပေါင်းဆောင်ရွက်တယ်ဆိုတဲ့အပေါ်မှာနိုင်ငံတကာပေးလာမဲ့ humanitarian assistance ကျွန်တော်တို့အခုန crisis management ပေါ့နော် prevention epidemic prevention assistance ရခြင်းလို့အဲ့လာဒီကိုလက်ခံရနိုင်အောင်လို့ဒါလှုပ်ရှားမှုတစ်ခုဖြစ်တယ်ခုနပထမတော်ရင်ယမင်းပြောသွားတဲ့အထက်မှာပါတဲ့ credential ကိစ္စ ဒီစက်တင်ဘာလလောက်မှာကျုံ့ရမယ်ကိစ္စအတွက်နိုင်ငံတကာအမြင်ဝေဝါးသွားအောင်သူတို့ဘက်ကဒီတရုတ်နိုင်ငံတို့ Russia နိုင်ငံတို့က lobby လုပ်လို့ကောင်း အခုချိန်ဖြင့်ကျွန်တော်တို့ recommend လုပ်ထားတဲ့ ASEAN နိုင်ငံတွေနဲ့ပူးပေါင်းဆောင်ရွက်မှုလည်းရှိနေပါပြီ။ဒါကြောင့်မို့ဒီစီအုပ်စုပေါ်စစ်ကောင်စီဘက်ကို PRP အရေးယူမှုတွေလျှော့ချပေးဖို့စသည်အားဖြင့်နောက် credential committee မှာလည်းဒီအချက်လက်တွေကင်ပြီးတော့လှုပ်ရှားမှုတွေပေါ်လာနိုင်မှုကြိုးပမ်းမှုတက်နေတယ်ပဲကျွန်တော်မြင်ပါတယ်။အဲ့တော့ဆရာဦးတမောင်တန်ပြောတာကတော့တကယ်နိုင်ငံတကာရဲ့ယက်တီချက်သဘောထားနဲ့ ASEAN ရဲ့ရိုးကိုထားပြီးတော့ဆောင်ရွက်နေတာမျိုးဒါပေမဲ့ကျွန်တော်ယုံကြည်ချက်တွေနဲ့ကြတော့ကွာဟနေတာပေါ့လေ။ တကယ်တမ်းဆိုရင်အာဆီယံကသူကိုယ်တိုင်တောင်မှ consensus policy နဲ့တကယ်အစဉ်လာရလေတိကျတဲ့ထိရောက်တဲ့နိုင်ငံဟိုဒေသတွင်းနိုင်ငံရေးရာပြိပက်ခါတွေမှာတိကျဝင်ရောက်ဦးဆောင်နိုင်စွမ်းမရှိခဲ့တဲ့အဖွဲ့အစည်းတစ်ခုပဲဖြစ်ပါတယ်။အဲလိုကာလမှာကျွန်တော်တိုင်းပြည်ကအာဆီယံရဲ့ဖြည့်ရှင်းမှုကိုနိုင်ငံတကာအားပေးနေတဲ့အခါမှာနိုင်ငံတကာကလည်းပဲ ဒါဟာဖြင့်စောင့်ကြည့်တဲ့နေကိစ္စတစ်ခုလို့ဆိုတဲ့အခါမှာကျွန်တော်စိုးရိမ်တာကတော့အဲ့လိုအချင်းချင်းနေနောက်မှာသွားလို့ရှိရင်ဒီရန်သူကျွန်တော်ကရန်သူလို့သတ်မှတ်ထားတဲ့စကစနဲ့မအလမင်းအောင်နိုင်တို့ရဲ့ဟိုနင်းပေါ့နော်လှုပ်ရှားမှုတွေကပိုးပြီးတော့အချိန်ရစေနိုင်တဲ့ buying time tactics နဲ့ delaying tactics တွေမှာဝင်သွားမလားလို့ကျွန်တော်စိုးရိမ်မိပါတယ်ဒါပေမဲ့လက်တွေ့ကြကြဒါတွေဟာ တဲ့သွင်းစဉ်းစားရမယ်ကိစ္စတွေလည်းဖြစ်တယ်လို့မြင်ပါတယ်ခင်ဗျဟုတ်ကဲ့ဆရာဦးခလာတင်ကျေးဇူးတင်ပါတယ်ရှင်အဲ့တော့ဒီပေါ်မှာလေးဆရာဦးတင်မောင်တန်းရောဆရာနက်နက်ပြန်ပြီးတော့သုံးသပ်ပေးပါအောင်ရှင်ဟုတ်ဟိုတချို့ကိစ္စတွေကကျွန်တော်တို့ဘူတောက်မှကြည့်မယ်ဆိုလို့ရှင်တော့ဆွေးနွေးဖို့မလိုဘူးပေါ့နော်ဆွေးနွေးဖို့မလိုဘူးလို့ပြောရပါတယ်အမှားအချင်းအဲ မြောက်လာရတာတိတ်လိုက်တာကဒါနိုင်ငံတော်ပုံမှန်မှုလို့ဒါတစ်ဖက်တောက်ကနေကြည့်ပြီးပြောလို့ရတယ်ဒါပေမဲ့တကယ်နိုင်ငံရေးမှာဖြစ်နေတာကြတော့အဲ့ဒီလိုပြောလို့လည်းပြဿနာကဖြစ်ရှင်လို့ချက်ချင်းကြီးဖြစ်ရှင်လို့မရနိုင်ဘူးเนาะအဲ့တော့လက်နက်ကြီးတော်လိုက်အောင်မြင်မယ်ဆိုလို့ရှိရင်เนาะဒါကလည်းဘယ်လောက်ကြာမလဲဘယ်လောက်အချိန်ခံရနေသွားမလဲဒါလည်းကျွန်တော်တို့ပြောလို့မရတယ်เนาะ အဲ့တော့ပုံမှန်ပြီးတော့ကျွန်တော်တို့တိုက်မယ်ပုံပြီးတော့ဖြစ်မယ်အကုန်လုံးကတော့တိုက်ပြရတော့အခုတည်းကလည်းအကြဆုံးတဲ့နိုင်ငံထဲမှာရောက်နေပြီเนาะအကြဆုံးတဲ့နိုင်ငံလောက်ချက်တွေအကုန်လုံးကလည်းကျွန်တော်တို့နိုင်ငံထိန်းလို့တိန်းလို့မရပဲနဲ့ကြိုက်လို့မရတဲ့အချိန်ဒီမှာဒါရှိနေပေါ့ဒီတရားနေမြန်မာနိုင်ငံကဘယ်လိုပြန်ထွက်ယူမလဲဒါကနိုင်ငံတကာကစဉ်းစားတဲ့ပုံစံဖြစ်နေတယ်လို့ကျွန်တော်
ပြီးတော့ပံ့ပိုးကြမယ်။ငါမို့နဲ့တတ်တည်နေလဲဝင်လာရမယ်ဆိုရင်ဆိုတဲ့အခြေအနေကိုဖြစ်နိုင်ကြဘလို့ဒီမှာလည်းနိုင်ငံတကာဆိုတော့ဘုံတို့မျိုးပြောလို့ကျွန်တော်တို့အားကိုးစရာလည်းမလိုဘူး။ကျွန်တော်တို့ပြည်တွင်းမှာလည်းတိစောက်သွားမယ်ဆိုလို့ပေါ့။အခု6လအတွင်းထဲမှာကောတိုင်းလမ်းလည်းနဲ့ကြိုက်တက်ဖွဲ့တွေကနေမီအားဖြင့်ဘလို့တိကျွန်တော်တို့ချက်လာနိုင်တယ်လို့။ဒီ6လ
ကျွန်တော်တို့တိုက်ပွဲတွေပုံပြီးတော့ဖြစ်လာတယ်။နည်းနည်းထိန်းချုပ်နိုင်မှုဘလောက်ထိကျွန်တော်တို့တကယ်ချက်လာနိုင်တယ်။ဒါဖြင့်အဲ့ဒီလိုတိုက်ပွဲတွေပြီးသွားရင်ကိုလည်းကျွန်တော်တို့ပြန်ပြီးတော့เนาะအဲညရဲ့တွေးဆောင်ဆွေးနွေးကိုပြန်ပြီးမရောက်တော့ဘူးလား။ညရဲ့ဆွေးနွေးပွဲကိုမရောက်တော့ဘူး။ကျွန်တော်ခေါ်ဆိုတာပြောလို့ကိုထုတ်ပြန်ပြောတယ်လို့ပဲ ANC လို့အနေထားမှာပဲဒီလိုမဆုတ်တာမတက်တာအနေထားမျိုးတွေကိုရောက်ဖူးပါတယ်။အဲ့ဒီအချိန်မှာ Communist Party အတွေ့အမှုဂျိုးစ်တို့ကိုပြောတဲ့စကားတစ်ခုရှိတယ်။ကျွန်တော်တို့ဟာပြဿနာကိုစစ်ရှုံးတဲ့သူနဲ့ရင်ဆိုင်ဖြစ်ရှင်နေရတာမဟုတ်ဘူး။ဒီစကားလေးတစ်ခုဟာနော်အာဖရိကမှာဆွေးနွေးပွဲကြီးလုံးဝပြတ်သွားတော့မယ်အနေထားကြီးတစ်ခုလို့ကိုပြန်ပြီးပြတင်ခဲ့တယ်လို့ကျွန်တော်ဖတ်ဖူးပါတယ်။အဲ့တော့မကြာခဏဆိုလို့ကျွန်တော်တို့နိုင်ငံတွေကဒီမိုကရေစီကူးပြောင်းနေကိုသွားတဲ့အခါမှာ အော်ဖီကချုံငဲ့တဲ့အဖြစ်မျိုးတွေကိုလည်းသွားပြီးခဏခဏကြည့်ရတယ်လို့ထင်တယ်ပေါ့နော်ဆိုတော့အခုအချိန်မှာကတော့နော်နိုင်ငံတကာဝင်လာတယ်နိုင်ငံတကာတော်လိုင်းကြီးကလည်းရှိနေတယ်အဲ့တော့မန်ဒယ်လာပလန်မှာတော့နော်နိုင်ငံတကာတော်လိုင်းကြီးလည်း ANC ကလုပ်တယ်ဥပဒေပြင်နော်ဝင်ဖို့အတွက်လည်းဥပဒေပြင်ကနေမှာဥပဒေပြင်ကကစားဖို့အတွက်လည်းနိုင်ငံရေးပါတီတခုကိုထူထောင်တယ် ANC party went to Chua, no, General Dumu, a Yabet Quazidu, the Chala day. Hello, Diva Malay, who they bring on when you're at the Chado party dinner, Mohammed Jude, so the grand strategy to Logi to Logu, Chabu, Josa Hede, Omni, Tenda Labe, Omine, a co Giwam, Omnigabu, Africa. Dabime, Eddie Lou, Eminent Jed Gianet, Machum and Mahabu at Ku, or General Senda Jamala, Daga, Conabur, Democracy, Yellow Shani day. ဖွဲ့ကြီးတခုလုံးအတွက်စိုင်းတယ်အဲ့ဒီမဟာဗျူဟာကြီးတခုလုံးမှာတွေ့ဆွေဆွေးနွေးမဟာဗျူဟာလည်းပါမယ်ဥပဒေပြင်ကစားတာလည်းပါမယ်လက်နက်ကိုင်တော်လိုင်းမဟာဗျူဟာလည်းပါမယ်နော်ဆိုတော့နော်အခုကြည့်ပြနေမဟာဗျူဟာတခုကိုလူမလားဒါတွေကတော့ကျွန်တော်တို့ဓမ္မဒီမိုကရေစီလှုပ်ရှားမှာစဉ်းစားရမယ်ကိစ္စဟုတ်ကဲ့ဆရာကျေးဇူးတင်ပါတယ်အဲ့တော့ဆရာဒေါက်တာထွန်းမြင့်ကိုတကူသွားပါမယ်
ma blu mye ma tle shi. Okay. Kuna upo la den pyo de wa state failure nangan no cha shou mu ne jano sa ma phit par de. Di kuna nangan daga ye di tandaman set san ye ye nangan daga so de kulatama ga a shi dong a sha we eu to the pino khu myanmar ne myanmar yin ne pat den lo kulatama ga ne a shi dong a sha pwe ye di nangan daga di tandaman ye ya ye nangan daw de chin chin di set san ye ဖြစ်နိုင်ရအတွက်ဥပဒေတွေချထားတဲ့နိုင်ငံကဥပဒေတွေရှိတယ်။နိုင်ငံကြီးဒီပလိုမစီရှိတယ်။အဲ့ဒီကြားတဲ့အဲ့ဒီဖရိမ်ဝတ်အဲ့ဒီဘောင်နဲ့ကြည့်ပြီးတော့ကျွန်တော်စဉ်းစားမယ်ဆိုလို့ရှိရင်ပထမဆုံးကျွန်တော်တို့မြန်မာနိုင်ငံအတွင်းမှာဖြစ်နေတဲ့ဒီနိုင်ငံတော်ကြာရှုံးမှုဆိုတဲ့ဥစ္စာကိုအရင်ဆုံးဟိုလိုပြောမလဲအထုတ်ဖြေကြည့်ပြီးတော့ပြန်ပြီးတော့ပြည်လည်အောင်စဉ်းစ
ကျောင်းရှုံနေတယ်လဲဆိုတာကိုကျွန်တော်တို့သမိုင်းနဲ့ချီပြီးကြည့်ရမှာဖြစ်တယ်အဲ့တော့အနော်ယထာကနေစပြီးတော့မြန်မာနိုင်ငံထီတောင်လောက်ဥစားပြီးအရှင်ရထန်ကိုမြန်မာနိုင်ငံကိုဘုရားဘာသာနိုင်ငံဆိုပြီးတော့ထီတောင်ကြတဲ့ဥစားဗမာလူမျိုးကြီးလူစုတစုကိုဥတီပြီးတော့အဲ့ဒီဗမာတွေယုံကြည်တဲ့ဗုဒ္ဓဘာသာကိုခုတုံးခံပြီးတော့တိဆောက်ခဲ့တဲ့နိုင်ငံတော့เนาะဒီဘီယင်းနေရာနေစခဲ့တာခုဒီ
ပြောလို့ရှိရင်အဲ့ဒီနိုင်ငံတော်ဒီဗုဒ္ဓဘာသာကိုအချက်လက်တည်းရပြောလို့ရှိရင်အဲ့ဒီနိုင်ငံတော်ဒီဗုဒ္ဓဘာသာကိုအချက်လက်တည်းရပြောလို့ရှိရင်အဲ့ဒီနိုင်ငံတော်ဒီဗုဒ္ဓဘာသာကိုအချက်လက်တည်းရပြောလို့ရှိရင်အဲ့ဒီနိုင်ငံတော်ဒီဗုဒ္ဓဘာသာကိုအချက်လက်တည်းရပြောလို့ရှိရင်အဲ့ဒီနိုင်ငံတော်ဒီဗုဒ္ဓဘာသာကိုအချက်လက်တည်းရပြောလို့ရှိရင်အဲ့ဒီနိုင်ငံတော်ဒီဗုဒ
ပြုဗမာလူမျိုးတွေလူမျိုးကြီးဝါဒနဲ့စဉ်းစားခဲ့တဲ့နိုင်ငံတော်ကြရှုံနေဆိုတာမှန်တယ်เนาะအဲ့ဒီနိုင်ငံတော်ဘာကြောင့်ကြရှုံရတယ်လဲဆိုလို့ရှိရင်ဂျန်နဲ့ဘာသာတရားတွေကိုယုံကြည်တဲ့လူတွေနောက်တစ်ခုကဒီဗုဒ္ဓဘာမြန်မာတွေဗမာတွေထဲမှာပဲဗုဒ္ဓဘာသာကိုမယုံကြည်ဘဲနဲ့ဂျန်နဲ့ဘာဘာသာမှမယုံကြည်တဲ့လူတွေလည်းရှိတယ် เนาะดันเจเนบาดาเรยงจีเจปะมาริเลชิเอริปะมาริโอเลอินคลูมะผิดกะอูปาวงก็ไม่ရှိกะดันดูไม่เสร็จสังเกตอูเนาะไอ้ยินจีมูมะท่องกะเกอูเออไอ้หลูမျိုးผิดกะโลอินคลูซิมะผิดกะโลอาลองโกดันดูนีดูต้ายนาดิอาลองปะมาและต้ายนาเวดีနိုင်ငံတော်မှာရှိနေတဲ့ต้ายนาတစ်ခုဖြစ်တယ်အဲ့ဒီလူတွေအာလုံးดันดูนีดูဆက်ဆံခွင့်မရှိกะโล
Lugu lulu sasan ne lubang ma shi ge lo nengan no cha shong ge ya de so ra ga ma ne do do nengan no cha shong da ne pidu ludu society failure ne state failure na khu khwe tha pi lo jano na le ya ma phit de pidu ludu ga be dong ga ma ma cha shong ge u pidu ludu ga khu kan pi lo di phe ma pi lo thu dong ni de lubang ji ga be dong ga ma ma cha ge u ma cha ge lo ya yin ji mu ga le pye pye song song shi de gita le shi de အလားအကစားအပြည့်အစုံရှိတယ်ဒီလူပေါင်းတင်ဆက်အဲ့ဒါပြည်သူကလောက်ထားတဲ့ဒီပြည်သူမကြဆုံးတဲ့အဲမြန်မာနိုင်ငံမြန်မာပြည်သူလူပေါင်းအဖွဲ့အစည်းကြီးမြန်မာနိုင်ငံဆိုတာခုနဒီတိုင်းသားတွေအားလုံးပါလို့ဆိုအဲ့တော့နောက်ခုခွဲကြည့်မယ်ဆိုလို့ရှိရင်နိုင်ငံတကာဒီကုလသမဂ္ဂဒီထောင်ထားတဲ့အဲဒေထောင်ထားခြင်းသမိုင်းတွေကဆိုနိုင်ငံတော်အချင်းချင်းနေဆက်ဆံဖို့ရအတွက်ပြည်သူချင်းချင်းဆက်ဆံ
international abuse and ubre abuse and the two young children. And all the roga biomezaga, the roga totem najet, a chingajet, the Nangana di Kulamagana, the American Nanga, the Madia Bionizagaria, a shade on a shot of poor Giga, Uzabi Udi, your loading by the Sulara, the Pawaja. And all the road nine there, a low yard diga, a di Nangandaga, Nandaman, Jarama, she needed a galo. လုံးနီးလုံထုံးနီးနေတဲ့သူတို့သွားမှာဖြစ်တယ်ဥပဒေနဲ့သွားမှာဖြစ်အဲ့ဒီလမ်းနဲ့သွားမှာကကြာလိမ့်မယ်ကြာမယ်ဆိုတာကခုနနောက်ဆုံးမှာ UN ကနေပြီးတော့တက်ကြီးလွတ်ပြီးတော့ဟိုဟာပြီးရရှင်းတဲ့အထိရောက်မယ်ဆိုလို့ရောက်ပြောလို့မရဘူးတမိုင်းရဲ့အခြေအနေကဟုတ်လားအမေရိကန်နိုင်ငံကဝင်ပြောပြီးတော့ဝင်ပြီးတော့အမေရိကန်ဝင်ပြီးတော့တိုက်ပြီးတော့ရှင်းရှင်းနဲ့ဒါလည်းပြောလို့မရဘူးတမိုင်
ဒီတဲ့တိုင်းရင်းသားတွေအားလုံးဗမာပါဝင်ဗမာတိုင်းရင်းသားတွေပါဝင်အကုန်လုံးကညီညီညာညာနဲ့အရင်ဆုံးဖြစ်ရှင်းရမယ်ပြဿနာဖြစ်တဲ့ဆိုတော့ကျွန်တော်ဆိုလို့ရှင်အဲ့ဒီပြဿနာကိုကာကနနဖြေရှင်းထားတယ်ခုနဖက်ဒရယ်ပေါ်လစီအင်ကလူးဆစ်ဖြစ်တဲ့နိုင်ငံရေးပေါင်းချတယ်နိုင်ငံရေးစင်စင်စဉ်းစားမှုရှိတယ်ဆိုလို့ရှင်အားလုံးဒီစားပါတော့ခုပြည်ထောင်လက်ပါမယ်ဝါလက်ပါမယ်ကရင်
then look we do credit bongo team at the cha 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 they look the solution me on my yes it a guy be a volume automatically be other man and a guy I'm a young man signs I net man I got a billion and you go man man signs I net a team of you leave a cool over and you go down got you know don't need NLD NUG CRPH NUCC go down up you do my she need it just not yet a meet a day before my toddler low နိုင်ငံတကာကနိုင်ငံတကာခေါင်းဆောင်တွေလည်းနားလဲအောင်ရှင်းမပြထားဘူးအဲ့တော့အဲ့ဒီပြဿနာကိုကျွန်တော်ပြောနေခြင်းဖြစ်တယ်အဲ့ဒီပြဿနာကိုရှင်းနေဆိုလို့ရှိရင်အာဆီယံတို့ UN တို့ကတဖြည်းဖြည်းနဲ့သူကလိုက်လာလို့မရတော့ဘူးလိုက်လာပြီးတော့ကိုဒီ NUG နိုင်ငံတော်တက်ပါနိုင်ငံတော်လဲဆိုတော့အတိတ်ပဲဖွဲ့ပြီးပြမယ်ဆိုလို့ရှိရင်နောက်ဆုံးဖွဲ့ပြခုနဒီဝီယာပါဝါတို့ပါတော့ထားပါတော့အဲ့ဒါတွေကတော့သူသူရှင်းသွားလိမ့်မယ်ဟုတ်ကဲ့ဟုတ်ကဲ့အဲ့နေရာမှာဆရာဟိုဥပ္ပလာတင်ပေါ့နော်အခုဆရာဒေါက်တာထွန်းမြင့်ပြောသွားတာကဒီဖက်ဒရယ်ဘောင်ကိုဟလာမူဘောင်ကိုတိတိကျကျမချနိုင်သေးလို့လက်တလောဖြစ်နေတဲ့ဒီပြဿနာတွေကိုမဖြေရှင်း
ဆိုရင်ဒီကလအတွင်းမှာဟာလာလိုင်ဘရီတီအေရီယာတခုလုံးမြောက်နေမြေတခုအများဆုံးဖူထောင်နိုင်ဖို့လိုတယ်ဆိုတဲ့အပိုင်းပေါ့နော်ဒါမှလည်းအစိုးရရုံးဆိုင်နိုင်မယ်ဒါဆိုရင်တိတာတဲ့အာတာချက်ဖြစ်လာမယ်ဆိုတာမျိုးပြောကြတာပေါ့လေအဲ့တော့ဒီအပေါ်မှာဆရာရဲ့အမြင်ကဘယ်လိုရှိပါသလဲရှင်ဆရာဥပ္ပလာတင်ပြပေးပါနော် โอเคโหဒါတော့နိုင်ငံတကာပတ်စပတ်တိကကြည့်ရင်เนาะမှန်ပါတယ်နိုင်ငံတကာရဲ့အစင်လာထုံးစံရကတော့အစိုးရတဲ့ရေလို့ကုကုကိုကလိမ်းလုပ်မယ်ဆိုခဲ့လို့ရှိရင်အားလုံးသိကြတဲ့အတိုင်းဟိုနေမြေဘလောက်ကိုထိန်းချုပ်နိုင်တယ်လဲအဲ့ဒီထိန်းချုပ်ထားနိုင်တဲ့ population နဲ့အဲ့ဒီနေမြေပေါ့เนาะဒေတာအတွင်းမှာဘယ်လိုအုပ်ချုပ်စီမံခန့်ခွဲမှုစနစ်တွေပေါ့เนาะ administrative system ကိုအသုံးချနေတယ်လဲ Eri haga go blau kaima dale sa shi dia te nanga nanga beka ro elu chile shiba.
Ero leshi nyumanenga maga leshi NUG soya ye ada jedi garo pidu ludu ye taukamu shire yuka boye la sure legitimacy shire nanganaga ye tima pimu zombia pubong soyemu zombia ne lekantamu zombia tanda shi. Dodo kuna biore nemi tenchu naimu piatanago pishin on no tru chuban sangyue nijaze sema ve shire lu yoma pit. เลตุจาจาตรุเท็งชุบท้านในเนเนมีชื่อเดไอ้เท็งชุบท้านในเนเนมีดิโกกากวยยี้อะลงจุงยี้อะตาวคันซองยั่วต้อมเมอุมาอะเพนนาพีดีเอฟซอยเลเบดาโหตรุเยโหเล็กชิซองยั่วมุอะยะรอซงเตียจูบันซองยั่วเซกาละมาเวชื่อดิเดสนิดจาสุป่วยมุดิเนอเมิงเบอเมิงนากันเนสนิดดิโกปินเซนซองยั่วต้อจาอุมเมนิทามิวมา ที่เราตุยจามาพิบัติไอ้รู้กันที่ลามเอกูลาตมกาทุรุนีลากันซาเตเนกาลามาพิลานังจิการอแต่คุณเลชิสิกองสีบอนะมาลายสิกองสีเบกาจูบามุนีการอในสงตุรุที่มาพิวมขันยาเห็นดาวมาที่เอ็นยูจีโกเลที่มาพิวมขันยาเยสิกาเบกันส์ที่นี่เยโกแต่ในสงจูซาปีโด ສອງຍ້ວຍເລົ່າຊານີເດເລລູຈົນເລລູຕົງຕັດຈາມາເລລູເຖມາແດ່ໂອເຄອັນນີ້ຊິອຸປົນລາດິນບິໂອຕໍແດແທ້ແດມາບາຕໍຕື່ເລສໍລະດີສະນິດຈາສຸພ່ແມຫມູ່ດີບໍ່ລົ້ນຫນາຍເດບູລູບິໂອລະບໍເນາະອັນນີ້ຍາມາຈົນເຮົາເບກໂກປຽນຕົງຫນາຍເບກໂກປຽນບິໂອຕໍແມສໍລູຊິແລະແດແກດີລູກແກ ဒီအခုဘာအခုဒီဘက်ပိုင်းမှာအတန်ထွက်လာတာကဟာလာ มาปัดตะคูเอ่อเนี่ยNUGก็ได้ไงเยอ่ะเอ่อทอดขันเลยเนาะNUGก็เซปเทมเบอร์ละมาอธิมาพิมพ์หมดเลยย่านได้มาได้มาเนาะมาจากเก่งก็ดีอุจมโทมผิดแต่เกษตรบ่เนาะถ้ากูเจอเราดีเบ็ดก็เลยลุขวัญเนี่ยเปล่าๆเพิ่นไงก็โดดนี่กูเปล่าได้คําว่าแล้วลุขวัญเนี่ยชุบหมดนี่เนี่ยปูนี้เปล่าได้สิเลยเนาะสเตทเตอริซึมเซปเปล่าล่ะกันเนเน่ๆบ่า ဒါပေမဲ့ဘာကြောင့်အန်ယူဂျီကိုထောက်ခံနိုင်တယ်ဆိုတဲ့အကြောင်းချက်တွေကိုပို့ပြီးခိုင်မအောင်ဆောင်ရွက်နိုင်လို့ရှိရင်ကျွန်တော်ထင်တယ်အလားအလာများရှိတယ်လို့ထင်တယ်เนาะဒါပေမဲ့တစ်ဖက်မှာလည်းနိုင်ငံနေအနေနဲ့ကเนาะတန်တော်ရေးဆက်သွယ်မှုတွေဖျက်တောက်လိုက်ရမယ်ကိစ္စတွေရှိလာတယ်တာဝန်တွေရုပ်ရမယ်အထူးဖြစ်သွားမလားเนาะအစိုးရဆိုတဲ့အနေထားကြီးတစ်ခုလုံးနဲ့လက်တွေ့ကြကြသူတို့ပြန်စ
Piodolo, Hobegale, and Seed Loda, Paramausomado, and Ujio Dima, maybe you choose them, not Jaracha, you know, and Seed. And Seed go like one and a year, good of the Mama, near the Niam, Nanga to Nangania, me have you sooner. So ya, the anime, in Madame Wu, just home the Kuba, eh? At a Kuba. No? Did it need a jamolo? Who be the outside below the ocean, and you tea, so ya go, no? Good of the Maga. No, training Gidagama. A team of muted tea sent him there. Chidon Mari. Jono got up chilling made low. Kene, good Loshanida, and Uji Loshamudi, Nangama Loshan Moody, or Pigare, a Japan American Maloshamudi, call a way of duty, but not to know yet Loshamudi, Gonoma, to really our count be dot, look at Nijada, General Priya, or no? So, Jono got up. And you see, yeah, team up you card at Becco, who be all late at Abbey Men and Gandhi Matruma, Dilu, no light of scene, so they threw it better that way. Threw it, yes, she better now. Hello, who be all? She lay there. You went to who would I? Nangan, the child on Nangani, who general Duga, Pope Hobiani. Pope Hobiani, BP on General Lua, then Piana, so she. We Jaw and UG were top on the table.
โอเคเสียโอเคเจตุเต็มมาเลยเอ้อจมารุโหเฉิงไต้ดายานี่กงชอกมาเอนี้แหละเฉิงแล้วยောက်นี่แหละปอนเนาะอะกูเสียรุตะหยอดทั้งมันเนี่ยหลอกต่อเฉิงยาบาเลยเสียเอ้อเสียดอกเตอร์ทุ่มเมงก็ไปเปลี่ยนซะไล่บาเลยจมารุอะปุตะบอเนี่ยปอนเนาะ NUG ဘက်ကလာအဲ့ NUG စီအပီအက်ချ်တာ NUCC ဘက်ကနေပြီးတော့ဘယ်လောက်အထိပေါ့เนาะဟိုဒီနှွေးဦးတော်လှန်ရေးအောင်မြင်မှုအတွက်ဒီတော်လှန်ရေးတရားအောင်မြင်မှုအတွက်ဘာတွေစစ်ပြီးတော့ဓမ္မတိထန်ကြကြလှုပ်ဆောင်မှုလို့တလဲဘယ်နေရာလေးတွေအားနေချက်ဖြစ်နေတလဲဆရာအဲ့ဒါလေးကိုဆွေးနွေးပေးပါရှင့်ဟုတ်ကဲ့คุณน่ะก็เนมีทิ้งชุบเยโลပြောတဲ့အခါမှာမြန်မာနိုင်ငံမှာရှိတဲ့စစ်တပ်ကိုယ်တိုင်ကရောမြန်မာနိုင်ငံတွင်းမှာရှိတဲ့နေရာတွေအလုံးကိုတိတိကျကျထိ้งชุบနိုင်သလားဆိုတော့မိကုန်ထိ้งชุบနေသလားဆိုတော့မိကုန်ရင်မြေပြီးတော့လက်တွေ့ကြတဲ့အဖြေပေးရမယ်ဆိုလို့ရှိရင်နေမီမပြောတဲ့သူတို့မောင်းနေတဲ့စစ်ကားတွေတောင်မှဝယံနေကပ်ပြီးတော့ကာပြီးတော့မောင်းနေကြရတယ်ဟုတ်လားသူတော့ เนมีทิ้งชุบตาကိုခုနကမြေပုံကြီးနဲ့မှတ်ပြီးတော့ထိ้งชุบတဲ့เนมีထိ้งชุบนี้ကိုနိုင်ငံတကာကမစင်စားတတ်ကြဘူးအဲ့ဒါကို NUG နိုင်ငံရေးဝန်ကြီးဌာနတို့လူခွေးရေးဝန်ကြီးဌာနတို့ပြည်ထောင်ရေးဝန်ကြီးဌာနတို့ကစုပေါင်းပြီးတော့ကျွန်တော်တို့တွေကပြည်သူလူထုကပြည်သူရဲ့เนมีတွေကိုထိ้งชุบထားတဲ့အတွက်တတ်မတော်ကိုယ်တိုင်ကသူကိုယ်တို့ကြောက်ပြီးတော့ခုနသူတို့မောင်းနေတဲ့ကတောင်မှဝယံ ဖြာကန်ဖြာဖြာဖြာကပြီးတော့မောင်းနေရပါဆွဲပုံစံနဲ့အချက်လက်နဲ့ပြပြီးတော့အဲ့ဒီနေမီဥစ္စာကိုနေမီထိ้งထုတ်တာကို definition ကိုအတိတ်ပဲကိုရှင်းအောင်နားလည်အောင်ရေးကြပေါ့နောက်ပြီးလို့ရှိရင်နောက်တစ်ခုကခုနကကို 6 လလုံးမှာဖြစ်ခဲ့တဲ့ဥပမာန်တန်းပြောနေတဲ့ဒီ terrorism ကိစ္စဒီလူမှုကိုတုံ့လှုပ်ချောက်ချားအောင်ဝိညာဉ်ပျောက်လောက်အောင်လှုပ်ထားတဲ့ဒီလူမဆန်တဲ့လောက်ရတဲ့အားလုံးကိုစုစည်းပြီးတော့ documentation လုပ်ပြီးခုနပြထားပေါ့အဲ့တော့နောက်တစ်ခုကလူ့ခွင့်ရေးထိန်းချုပ်မှုနဲ့ပတ်သက်ပြီးတော့နိုင်ငံတော်ကိုယ်တိုင်ကလူ့ခွင့်ရေးတွေချိုးဖောက်နေတယ်နိုင်ငံတော်ဆိုနိုင်ငံတော်ဘာလို့ပြောနေတဲ့လူတွေကိုယ်တိုင်ကစစ်ကောင်စီကချိုးဖောက်နေတယ်ပြောပြီးတော့သူတို့လုပ်မယ်ဆိုလို့ရှိရင်တော့နောက်တစ်ခုကဒီနိုင်ငံတကာဒီ diplomacy အကြမ်းမှာအရေးကြီးဆုံးဥစ္စာကဘာလဲဆိုလို့ရှိရင်နိုင်ငံတော်တွေရဲ့အချုပ်အခြာအာဏာကိုတည်တံ့ခိုင်မြဲအောင် ဒီငင်အောင်အဲ့အချုပ်ချာအာဏာပိုင်ဆိုင်တဲ့နိုင်ငံတော်ချင်းချင်းစစ်မဖြစ်အောင်ဆိုပြီးတော့ကုလသမဂ္ဂတို့အပြူဆိုင်ရာဥပဒေတို့တည်ရှိခြင်းဖြစ်တယ်အဲ့တော့မြန်မာနိုင်ငံရဲ့လက်ရှိအချုပ်ချာအာဏာကြီးကိုအခု 2008 ခြေခံဥပဒေကြီးသူတို့ကိုယ်တိုင်ရေးထားတဲ့စစ်တပ်ကသူတို့ကိုယ်တိုင်ရေးထားတဲ့အခြေခံကြီးကိုဥပဒေကြီးကိုချိုးဖောက်ပြီးတော့အဲ့ဒီနိုင်ငံတော်ကြီးကိုလည်းချိုးဖောက်နေတယ်ခုနပြည်သူလူထုရဲ့အသက်အိုးအိမ်စီးစိမ်ရှိနေတဲ့ဒီနိုင်ငံတော်ပြည်သူလူထုရဲ့အချုပ်ချာအာဏာကိုလည်းချိုးဖောက်နေတဲ့ ဒီ terrorist ဖွဲ့ဒီဖြစ်တယ်ဆိုတော့လေ documentation နဲ့ပြပြီးတော့ရင်းနေရမယ်definition ဖွင့်နေဖွင့်လို့ရှင်ဒါတွေကို UN Security Council European Union ASEAN ကိုကျွန်တော်တို့ဒီဘလိုဘက်နဲ့စာမျက်နှာပေါင်းများစွာနဲ့ဟုတ်လားတင်ပြပြီးတော့ကျွန်တော်တို့ကြားကြနာနာတည်တည်ချာချာလုပ်တယ်ဆိုလို့ရှိရင်အောက်မြင်မယ်အဲ့ဒီတဲ့ပို့ရေးကြည့်တာကခုနကကျွန်တော်ပြောခဲ့တဲ့အမြင့်ကိစ္စနိုင်ငံတော်မှာဖြစ်နေတဲ့ conflict ဒီစစ်နဲ့ငြိမ်းချမ်းရေးနှစ်ခုဒီနှစ်ခုရင်ဆိုင်ဖြစ်နေတဲ့ပြဿနာက 83 နှစ်ရှိပြီ ဒါကျွန်တော်တို့၄၀ဟိုရှစ်ကနေကြီးမယ်ဆိုလို့ရှိရင်နော်60နှစ်ကနေကြီးမယ်ဆိုရင်59နှစ်ရှိပြီအဲ့ဒီသမိုင်းကာလတခြားလုံးမှာဖြစ်ခဲ့တဲ့ဒီဒီဟာကိုကြည့်ချင်းအပြင်ကျွန်တော်တို့ဒီနေထားကိုကြည့်ချင်းအပြင်ဒီမြန်မာနိုင်ငံရဲ့ဒီပြဿနာဟာဘာလဲဆိုလို့ရှိရင်လူတွေအားလုံးမြန်မာနိုင်ငံမှာရှိတဲ့လူသားတွေအားလုံးဟုတ်လားဘာသာရေးမခွဲခြားလူမျိုးရေးမခွဲခြားအဆင့်အတန်းမခွဲခြားမဲ့လူ
ှင်တွေဒီကျွန်တော်ထွန်းကားဖို့ရအတွက်အရေးကြီးတယ်အဲ့ဒီထွန်းကားဖို့ရအတွက်ကဗမာလူမျိုးတွေကိုယ်တိုင်ဗုဒ္ဓဘာသာဗမာဆိုပြီးတော့မဟာလူမျိုးကြီးလို့ယုံကြည်နေတဲ့လူမျိုးတွေကိုယ်တိုင်ကနေပြီးတော့နည်းနည်းဒေးဖယ်ပြီးတော့ခုနကတိုင်းရင်းသားတွေငိုကနေပြီးတော့ဘာမှဟိုအခြေခွင့်အခွင့်မရခဲ့တဲ့ဥစ္စာတွေဦးစားပေးပြီးတော့တိဆောက်တဲ့ဒီ Federal ပြည်ထောင်စုဘောင်ကိုချဖို့လုပ်တယ်အဲ့ဒီဘောင်ကိုနိုင်ငံတကာလည်းမြင်နေရှင်းနေဆိုလို့ရှိရင်သူတို့အနေနဲ့ထောက်ခံမထောက်ခံနိုင်စရာအကြောင်းမရှိဘူး NUG ကိုနောက်ပြည်သူလူထုလုပ်နေတဲ့လုပ်ငန်းတွေကိုမထောက်ခံနိုင်စရာအကြောင်းမရှိဘူးအဲ့ဒီဥစ္စာကအမြဲတမ်းရေးကြည့်တယ်အဲ့ကြောင့်ခုနကရခိုင်နဲ့ဝဘာမကျန်အကုန်လုံးဒီတိုင်းရင်းသားတွေအားလုံးညီညီညွတ်ညွတ်နဲ့လက်ခံတဲ့ Federal ပြည်ထောင်စုနိုင်ငံတော်တစ်ကြီးမြန်မာနိုင်ငံတော်တစ်ကြီးကဘာလဲဆိုတာကိုအတိတ်ပဲဖွဲ့ပြီးတော့ဆွေးနွေးကြပါဆွေးနွေးပြီးလို့ရှိခနာရေးသားပြီးတော့နိုင်ငံတကာကိုလည်း convince ဖြစ်နေအောင်အားလုံးညီညီညွတ်ညွတ်နဲ့သဘောတူညီမှုယူကြပါယူရဆိုလို့ရှိရင်ဒါနိုင်ငံတကာရဲ့အဲစဉ်းစားချက်ရောပြည်တွင်းမှာရှိနေတဲ့ခွန်အားတွေအားလုံးအားရောမြန်မြန်ဆိုင်ဆိုင်နဲ့တက်မှာဖြစ်တယ်အဲ့တော့အဲ့ဒါပဲကျွန်တော်ထင်တော့ကျွန်တော်အနေနဲ့ပြောချင်ပါတယ်
โอเคเสียใจสุดเดมาเลยเออุปโภคกุตวาเนาะอุดรเลยเอาเมียมุอุดเป็นอุตสาหะบีบีรถลูกสาวยามไปในนี่ปอนเนาะเสียเมียนเลี้ยงมีกงเชื่อในเนี่ยพิอบีบาชโอเคดากาโรจันรุอาลูกชามูเดมาปาวินีเดดูดีสุดโอ้ลูกชามูฮะจันรุติเชจันรุ strategic vision ปอนเนาะจันรุมหาวิหามยาวเราได้ดีฮะเราทำไมจะเอาเนี่ยลาเดเล แล้วตั้งปีมีขึ้นมาแต่ก็ปีนี้อีเจนเนี่ยตั้งปีขึ้นเลยคุณอาจจะต้องมีหนังสือดูอะไรเลยเว้ยแล้วตั้งปีเนี่ยลูกมีบางส่วนไทยน่ะลูกมีบางส่วนสู้เวนี่ไทยเนี่ยสู้บางฝั่งไทยเนี่ยตั้งปีพิเศษด้วยอารมณ์เนี่ยตัวเราพิเศษซึ่งมันเนี่ยเฟรดบีรังสู้สุดเลยเช่นกันก็ได้ที่จะจะเช่นเช่นเลยเนี่ยจะเป็นตาตาคนหนึ่งอ่ะมาคุยมาชาวเวลเข้าใจบุรุษอะไรลูกมีบางส่วนมีอยู่ อารมณ์ตอนนี้มีอะไรคุยดีสิเลยทั้งที่มีผู้ที่เก่งทั้งที่เป็นไหนไหมเช่นกันอุบลีดีไอเช่นกันอุบลีสัญญาจันรุความสัตย์ที่บอกเนาะทุกคนอยู่สั่นเลยแต่ก็ยังไงมามาชี้จับบุรุษอะไรทุกท่านเนาะนั่งไงตาวงอยู่ท่าจ่าเลยนั่งไงอุสามุไปงานมาเอริตายนั้นบางส่วนเย่มีนี่กูลิลิซาซานั่นเลยเล็กขนาดนี้บิดอ่ะแต่ก็ยังทั้งปีเย่ สุยาดีลูกชายมุติเย่จันรู้มัวรารีพี่เช่นเช่นเรื่องเลี้ยงปูบีดอที่ดีจ้าจ้าทำมาไหนอ่ะแม่แล้วแต่แกนะยันดูเบกูจันรู้ว่าวิบันไตไข่นี่ได้สายเย่กูปูบีดอจิลเล่ไข่มาเอาเล็ดดุยจ้าเรื่องงานสัมตารีบูที่ดีเอาสังเวยนายเอาลูกอัดเตอเนจิตี้ที่สุดตัวบูลูเม่แล้วนั่งงานกายยี่อันเนี่ยพัตเตลารูเชนเลเวเลสีนั่งงานกายยี่ตบหัวรารีบูนั่นเลยเอาจูซาบีดอเอรี นั่งงานกายเย่ตัวเราเนี่ยเส้นลายจาร์เรมาจันรู้ดีตาด้วยปัจจุบันนี้ไทยนี่ทารีบอมาตีชาลีลาตรงตาบิดอคุเบกะเป็นรูดามยันทูซิตี้เซมเลสสุรากุเลเส้นจาตัวไหนเมสเวโนอินวิวตัวไหนอัมเบฮายานไหนมาเรลูกจันโอพยานไหน โอเคอุโบจิสุเดมาเลยเราหนังสือเนี่ยเสียอุดมังได้เห็นเลยว่าเสียก็ต้องตาบิดอไปบ้างใช่โอเคอุโบกดทุ่มเนี่ย อุโบตัวพี่เวสุนเปียวตัวเนี่ยปนน้อยเสียตัวสองเนี่ยเกิดชาติอยู่ในเสียอุโบตัวพี่เปียวตัวเนี่ยจนเราว่าล้อเสียเกิดชาติอยู่ปุบีโร่จนเราเปียวตัวเนี่ยเอเดียก็รอโอซับเจมามาลาเม่มาจนเราเอ็นยูจิโอที่มาพิวเย่ปนน้อดีเอ็นยูจิโอที่มาพิวเย่ฮะกูเราทำกันเนี่ยอาเซียนนั่นเองสองยันนี่เดียวเจ้าเวนเซซันยินันยิ่งกูบ้าจ๋อ บอลลูนี่เนี่ยท่องผิวทะเลสุดาเลโก้ย้อนในมือว่าที่กันตัวจะเล่นไม่ได้จังหวะนี้เนาะสัตว์ผู้รู้เลยแต่ที่จะพี่อันนั้นคุ้มหกเออเยี่ยเชี่ยมาในงานเยี่ยเชี่ยจ้องในผู้สูรุษีเนี่ยสุดาโกทมีรูปตัวตัวเลยเนาะแล้วชีพจะมุ่งมีเอาไลน์เนี่ยสัตว์ตัวรู้ว่าเราไม่ยากหรอกตั้งแต่เรามาข้อสมุทรติดเดียรู้ ดานี่อันยูจิโอที่มาพิวเย่ก็เอร่าบุอาพิวลามาพิวนั่นเป็นที่ยิ่งเชื่อเนาะพอยิ่งเชื่อด้วยก็จำนวนอินโดนีเซียในงานใหญ่วันนี้พิวจะรู้ไหมเนาะอันนั้นได้บุพเพเดชุรากว่าตั้งรอได้มาพิวเป็นจำนวนในมาส่งเงินในดูไปดูออฟเดอะฟอร์มเนาะจะส่งมาพิวจำนวนในจะส่งเงินลุกชิดอัพชิดไปจำนวนดูเนาะยี่อันยูจิโอที่มาพิวเย่ก็ตั้งรอผมมาปลุกเกย์ใหญ่ในเดย์ สุดเด็ดดังมาเลยจันโอรุเต็มยาบุดูไหมอาเซียนอินเตอร์เวนชั่นอ่ะมาเลยที่เชื่อชี้เด็ดด้วยจอมโลอินเตอร์เวนชั่นอ่ะบูบีเวียสเปียบีโรสเอาไว้ปีละครับปุ่มบูบีอากงตัวไหนเดี๋ยวสุดาบุในงานก็จบจากนั้นรู้เนาะยังรู้ไอ้ที่เราไม่เป็นเนี่ยมาในงานกูที่จะชาติเกี่ยบีเช่นนี้ก็รู้สิเช่นละเม่ ดีมากเลยสิพี่เป็นจังเลยบอกเตยเอาไหมเนาะจูเซ็ตปากูได้จังหรอจบจากไหนบุรู้ไหมรู้จังหรอดีของสิ่งตัวเอากันนี่ลาเม่เนาะดีสัตว์จังบ่เนาะเอ็นยูดีที่มาพิวเยกูโอบิสุสุสิเล่เราเล่าไปเองกูพี่เราเนี่ยเข้าไม่รู้จังหรอเท่าไหร่โอเคครับ
ဟုတ်ကဲ့ပါဆရာဟုတ်ကဲ့ကျေးဇူးတင်ပါတယ်အဲ့တော့ဒီနေ့ကျမတို့ဆွေးနွေးမှုတွေကိုဒီမှာအဆုံးသတ်မှာဖြစ်ပါတယ်မြန်မာ့ຫນွေဦးတော်လှန်ရေးအောင်မြန်မာစီမြန်မာပြည်သူတွေအာဏာရှင်စနစ်အောက်ကနေအမြန်ဆုံးရုန်းထနိုင်ပါစီလူဆန္ဒပြုရင်ဒီနေ့ဆွေးနွေးပွဲကိုဒီမှာပဲရန်လာလိုက်ပါတယ်တယောက်ဆွေးနွေးပေးကြတဲ့ဆရာဦးဘိုလာတဲ့ဆရာဒေါက်တာတေမောင်တန်းဆရာဒေါက်တာထွန်း